ေစုတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်ခုနှစ်ရက်ဆန္ဒလ59ခုနှစ်၌ဟောကြားဆုံးမဟောသောဒုက္ခ6မျိုးတရားတော်မဆုံးသေးဘူးလို့ဓမ္မကြီးကမှတ်ရအောင်နော်။နိဗ္ဗေရိကသိုးရင်းဒီတခါလာသိရဲ့။နိဗ္ဗေရိကပရိယာယပရိယာယကအကြောင်းနိဗ္ဗေရိကကသိုးရင်းသိုးရင်းဒီသိရမယ်အကြောင်းမှလာရင်ဟေးတဲ့။မဲ့ညာဘုံညာကျေးဇူးပြုတယ်။တမင်များသိနိဗ္ဗာန်ကိုကျေးဇူးမပြုဘူးလို့မှတ်ထားရ။ဟုတ်ပါဘူး။သိုးရင်းဒီသိတဲ့သိရတဲ့အကြောင်းကိုသိမှသာရင်ဒုက္ခခတ်တဲ့ခင်းခြင်းနဲ့နိဗ္ဗာန်ကြီးရောက်နိုင်တယ်ဆိုတာကိုသိပါစေတော့လို့သက္ကနိဗ္ဗာန်အငုတ်ထုကိုတော်ရင်ဟောပြီးကြတာနိဗ္ဗေရိကပရိယာယသုတ်ဆိုပြီးတော့ဟောဒီသိုးရင်းဒီသိရမယ်အကြောင်းအမှန်တော့မှရှိတယ်သိုးရင်းဒီသိရမယ်အကြောင်းမင်းတို့ရှိတယ်အဲ့ဒီသိုးရင်းဒီသိရမယ်အကြောင်းမင်းတို့သိအောင်လုပ်ပါဓမ္မကလည်းမင်းတို့ဒီဒုက္ခခတ်တဲ့ခြင်းချောင်းရကိလေသာချုပ်သိမ့်နေအဲ့ဒီနိဗ္ဗာန်ကြီးကိုရောက်နိုင်မယ်ဆိုပြီးဒီကလာဒီတုတ်ကိုဟောသည်လို့ဘုန်းကြီးတရားဓမ္မတွေမှတ်ထားရမှာ။မှန်ပါဗျာ။ဟောမိတဲ့ဖြင့်ဒီနေ့ကဒီဒုက္ခ၆ချက်ဟောလိုက်တယ်။မှန်ပါ။သင်္ဏံပါဟာကွာဒုက္ခသိမှုသင်္ဏံပါအရေးကြီးတယ်။မှန်ပါ။ဒုက္ခသိမှုသင်္ဏံပါအရေးကြီးတယ်တရားဓမ္မတွေ။ဒုက္ခ။အဲ့ဒါတရားဓမ္မတွေကဒုက္ခသိမှုအရေးကြီးတယ်ဆိုတဲ့ကဒုက္ခတွေဘယ်လိုပါလဲမလုံးလို့ဘုရားကခေါ်လိုက်တဲ့အခါကျဇာတိတိဒုက္ခခေါ်လိုက်တယ်။ဇာတိတိပြိဿရင်နေရမှုဒီဒုက္ခဆင်းရဲတဲ့ဒုက္ခသစ္စာပဲ။ဒါကုဒကာဓမ္မတွေကိုပြိဿရင်နေတာကိုမျိုးနဲ့နေတဲ့ပုံတရာဟံပံကိုကိုပြန်ကြည့်မြင်ကြပါမလား။မမြင်ပါဘူး။ဘယ်မြင်နိုင်မှမလို့တဲ့ဒကာဓမ္မတွေဝိဇ္ဇာကဘုံလုံးပြီးဒီကလာနေတော့မမြင်နိုင်ဘူး။မနေခဲ့တာလားနေခဲ့တာလားမေးခံတော့နေခဲ့တာနေခဲ့တာဘယ်နဲ့ကြမမြင်ပါလိမ့်မတော်လို့နေတဲ့ခါကျတော့ဘယ်နဲ့ဖြေကြဝိဇ္ဇာကဘုံတော့နေလို့ဆိုတော့ဩမေလည်းနေခဲ့တာပြန်ကြည့်တာလည်းမသိဘူးတဲ့ဝိဇ္ဇာတန်ကျပြင်းမှာလားလို့မဆိုလိုက်ဘူးဆိုတော့ဒါပြန်လည်းဓာတိပြီဒုက္ခသစ္စာกว่าဆိုတော့ဓမ္မတွေကဇာတိကိုယ်ဇာတိကိုယ်ပြိပရိနေတဲ့အခါလေးပြန်ကြည့်လိုက်။ပြန်ကြည့်လိုက်တော့မမြင်မြန်။ဟုတ်ပါဘူး။ဟောမမြင်တော့မနေ့ကမမြင်ပါလေမတော်တော့အကြောင်းလက်တွေဆရာပြန်တော့လည်းပါတွေ့ကြ။ဝိညာဉ်ပဲတွေ့တယ်ဆိုတာဟောနိုင်လို့ရှင်းလို့ပေါ့ကွာ။မှန်ပါဘူး။ဒါကဓမ္မတွေပါလက်တွေတွေ့ပါလေ။ဝိညာဉ်တွေ့ပါ။ဟာခင်ဗျားတို့ဖြစ်တော့ဝိညာဉ်ရှိကြည့်။အဲ့ဒါကကြက်ကရှိပါသေးတယ်။ကိုယ်ကိုယ်တိုင်နေခဲ့တဲ့ဓာတိကိုယ်ကိုယ်တိုင်ကျုံခဲ့တဲ့ဒုက္ခသတိဒုက္ခကိုယ်ကိုယ်တိုင်ကိုပြန်ပြီးစဉ်းစားတဲ့အခါရေးမှမပေါ်တာဘူးဘာဖြစ်လို့ရေးမှမပေါ်လာတာလဲမလဲလို့ဘုရားဓမ္မရဲ့မေးချီတော့မှကို့မှာဖုံးပြီးနေတယ်တရားရှိလို့ပဲဆိုတာတော့သိပြီမသိကြဘူးသိတယ်ဘုရားလည်းမသိတာဝိညာဉ်တိုင်းရှိပဲရှိတော့ရှိပဲရှိတော့ဇာတိပြီးဒုက္ခသစ္စာကိုဘုရားကဟောညတဲ့တဲ့ချစ်တော့မသိဘူးအောင်တယ်ရတော့ဖြင့်အခုငွန်နိုင်ငံလားဇာလောက်ရှိတာ50ဇာလောက်ရှိတာဒီကုန်းငယ်60ရှိတာပြီ။ဟောဝေးဖို့ဗျာပဲသိတော့မလို့။ကျရှိပါသေးတော့ရှိပါသေးတော့။ဇရာတိဒုက္ခံပြန်ကြည့်ကြတာလည်းအခုဇရာရဲရောက်နေတဲ့အတိုင်းနဲ့ကိုယ့်ဟာကိုပြန်ကြည့်တော့တွေ့ပါရဲ့။တွေ့ပါဘူး။ဘယ်နဲ့ကြောင့်မတွေ့ပါရင်တွေ့ရင်လည်းနေတိုင်းပြောချွန်ပြီးဒီကလည်းဆိုင်တော့လည်းနေကြတာပဲ။ဇရာကတော့အမြဲရှိနေတာပဲ။မှန်ပါဘူး။ဇရာတိရောမိကလောင်းနေတာမြန်မာရလားမသိဘူးလား။ဝိပါဘာကြောင့်ပါလဲမတော်လို့လက်ပဲချပါဝိပါဘဝိတာကြောင့်ရှိတယ်လေဝေးတာလည်းမသိဘူးနီးတာမသိပါဘူးဘယ်နဲ့တော့ဘယ်ရမလို့တတုဖြစ်နေတဲ့ဖြစ်တွေကဖြင့်အတော်ရပြောနေပါတော့လားဆိုတဲ့ဥစ္စာဖြင့်ဆိုရက်တင်ရတော့မှာပဲမတင်ရဘူးဇာတိကြီးဒုက္ခဆိုရတော့လေအနာရီပေါက်ကြီးကကောင်းကြတယ်လင်နာရီညင်နာရီအဲ့ဒါကြရတယ်တိဋ္ဌာန်သိတဲ့ဒုက္ခဖြစ်လို့မောင်နှံရလူရဲ့မဟုတ်ဗျာမှန်ပါပါ
ဘာသိရမှာတော့လို့မဲတဲ့ခါကျတော့ဘာကျတဲ့စံပြတိုင်းငယ်မှုရောက်ကြရင်ဓာရိကရာဓာတိဓာရိကခဏခဏကိုကိုယ်မှာအနာရောဥပိရိကကနေတဲ့ဥစ္စာမသိဘူးကျမ်းမာပါရလားမဲလိုက်ကျမ်းမာပါလေပြောတယ်မလူလာတဲ့ခါကျတော့ရှင်ခဏလေးဆိုင်ရရနေပြီးဖြတ်ပြီးလားအလေးပြုရမယ်ကြားအလေးပြုရမယ်လို့ကြားတယ်နှုတ်ဆက်ကြဘူးဆက်တယ်ခါကဟောမူလဒီကိုယ်နဲ့မျက်နှာစုံကြည့်ကြရတဲ့အဲ့ဒါကသူကထပြီးနှုတ်ဆက်တယ်ခင်ဗျာကျမ်းမာပါရဲ့လားဆိုတော့တက္ကະမထုတ်ပါဘူးကျမ်းမာပါရဲ့ပြောလိုက်တယ်ကျမ်းမာဘုရားဓမ္မတို့သာဓမ္မထိုင်တုန်းကနေရတဲ့ဒုက္ခဝေဒနာတွေဟာအဲ့ဒါကတော့ဒီမပါဟုတ်တော့ဘာထားတဲ့ဒုက္ခနဲ့ထားရချာတယ်ဆိုရင်တော့လွဲတာအဲ့ဒီမှာဒုက္ခတွေအဲဒါဖြင့်ဓာရီဆိုတဲ့ဒုက္ခဝေဒနာတွေအမျိုးမျိုးနှိမ့်ချများတယ်ဘုရားကျမ်းမာပါရဲ့ပြောပြီးနှုတ်ဆက်ခံလို့မရှိသေးဘူးဘယ်နဲ့လဲကျမ်းမာရလဲကျမ်းမာပါရဲ့ခင်ဗျားမြတ်တာနဲ့ကျမ်းမာပါရဲ့ပြောကြပြောကြတာကြည့်တယ်သူญาติဤဒုက္ခံဆိုရက်သူ့မှာအနာနှိမ့်ချနေတဲ့ဥစ္စာမြင်လေမမြင်ပါဘူးသဝေဒရဏိကမေးတယ်မဟုတ်မြင်ပါဘူးမြင်တယ်ဘာဖြစ်လဲမမြင်ပါဘူးအမလေးဆိုးလိုက်ကြတယ်ဓမ္မကြီးဒါဒုက္ခသစ္စာချက်တယ်ဆိုတာဓမ္မကြီးပေါ်ကြဒုက္ခပိုင်းခြားနိုင်တယ်ရှင်းသမုဒိယတကယ်ဆိုတာအခုတော့ဒုက္ခပိုင်းခြားဖို့မောင်နိုင်သာသာစံပါဘူးကွာဒုက္ခဖြစ်နေတာကိုမသိဘူးမမှန်ပါဘူးရှင်းရလားဒုက္ခပြန်နေတာကိုမသိဘူး။ဘာမင်းကြည့်ပါသေးတော့မရမလေးဒုက္ခဆိုရတယ်ဟောသေးရရင်လည်းသိရသိရသေးရရင်လည်းသိရသေးတဲ့အခါသူ့ရဲ့စိတ်ကလေးတွေဖြစ်ချုပ်ကိုဒီကနေ့ဉာဏ်နဲ့အာရုံပြုကြည့်ရောဂါဝေဒနာခံစားရတဲ့ဉာဏ်နဲ့အာရုံပြုကြည့်အဲဒါလည်းမရှိမိတာကမြတ်ပါလိမ့်မယ်မှန်ပါရှိမိရတယ်မရှိဘူးဒါမရမလေးဒုက္ခနဲ့မရောသေးလို့မသိသေးဘူးထားပါဦးမှန်ပါဒီလိုရမှာလို့လေဘုရားကောင်းကြတယ်ဒါမသိသေးဖြစ်နေတာပါဘုရားအဲဒါကြောင့်လက်ဆင်သင်မှာတော့ယနေ့အကျိုးမပြတ်တာဘာမှမိဒုက္ခသစ္စာမသိဘူးဘာမှလက်ဆင်သင်မဲ့လေဒီရှိကြဘူးလေရှိပါဘူးအဲ့ဒါကိုပဲဒီနေ့အကျိုးမပြတ်တာထောက်လိုက်လေကြည့်ရင်ဘယ်နဲ့ကြောင့်ပြုံးပါလိမ့်လို့ဆိုတော့မရမမိဒုက္ခသစ္စာဧကန္တမှာလို့သူမသိလို့ဘာမှမဒါကြောင့်ပြုံးမပြတ်တာပဲလို့ဆိုရင်အဝင်ပြရောင်းမပြတ်နေတာပဲဆိုရင်တော့မပြတ်ဘူး။သဘောပါရဲ့ပါပါ။ဘယ်နဲ့ကြောင့်ပါလဲ။ဘာကုန်းလဲလို့မြင်ပါလဲ။ဝိညာဉ်ပါဘူး။ gain ဒါပြန်ဒုက္ခသစ္စာတွေအများကြီးနော်။ပါပါ။အဲ့ဒီကိမှာပြောရင်ကိုရမေကြီးကဒုက္ခပရိဒေဝဒုက္ခဒေါမနသံသိဒုက္ခ။ဟုတ်ပါပါ။ဒုက္ခပရိဒေဝဒုက္ခဆိုတာဆိုရင်ဗရိဒေဝဆိုတာငိုကျွေးတယ်။ဒုက္ခဆိုတာကာယကဒုက္ခခန္ဓာကထနှုတ်တဲ့ကာယကဒုက္ခစေတ္တကဒုက္ခဆိုတာအလုံးမကြတာသာဘာသမီးဘောမိမိခန္ဓာကိုယ်ပေါ်၌ဥပါယရခြင်းသောသမဏအဲ့ဒါတွေနဲ့ခဏခဏတော့တွေ့ပါရဲ့တွေ့လည်းတွေ့ရတော့လေဒါရဲ့ဒုက္ခရဲ့လို့ယူမိပါရဲ့ယူမိပါဟောကိုကကိုတော့ကြလေဖြစ်နေလို့ကိုတော့တော်သေးရဲ့တော့ဖြစ်လိုက်ကိုဆွေးရင်လို့ပဲဆွေးရင်ကိုကဒါလေးဒီလိုလုပ်လိုက်သလိုအထနောက်ကတော့တော်သေးရဲ့ဆိုတော့ဒုက္ခဖုံးပါလေဒုက္ခဒုက္ခမြင်လေရဲ့မမြင်ပါဘူးကိုယ်ကလူကြီးမဟုတ်ကိုယ်ကသိရင်လည်းကိုယ်ပြောလိုက်တယ်သူချမ်းသာတာပေါ့အပ္ပံဒုက္ခရဲ့ကြည့်ရတာချမ်းသာတာပေါ့တော်လာလေမှန်ပါဘူးဘယ်နဲ့ဖြစ်လဲဒုက္ခဖြစ်နေတာကိုခင်ဗျားတို့ကဘယ်နဲ့လဲဝိဇ္ဇာဖုံးတယ်ဟဲ့ဒီလိုမရဘူးဒီဒိဋ္ဌိနဲ့မရဘူးခင်ဗျားတို့သိနေကြပါဥမာဒီပြည့်ရှင်လေးတို့ကလေကောင်းမှမသိဘူးသွားရှာကြည့်ပါဦးကိုယ်တော့ကဖြစ်နေရှားကြီးပါအောင်လို့မပြောလိုက်နိုင်ဘူးလားပြောလိုက်ပါဦးကဲရှားကြီးပါအောင်ဆိုတော့ရှားတဲ့ပုဂ္ဂိုလ်ရှားလိုက်တဲ့တွေ့တာတွေ့လာတော့ဘယ်နဲ့ဒီဖြစ်ခြင်းကဝန်တာမတော်ဘူးသာမန်တော့ကလည်းဖြစ်လို့ချမ်းသာတာတော့ကမဖြစ်မယ်ဆိုလို့ရှိရင်ဒီတဲ့ဆိုတဲ့ဒုက္ခရောက်မှာမှန်ပါဟောတော့ကလည်းဖြစ်လို့ပြန်လာတဲ့ချမ်းသာတော့ကတော့မဖြစ်ချမ်းသာပါဋိစ္စာတော့တော့ကဒုက္ခဒုက္ခကခင်ဗျားတို့ကလည်းသင်လိုက်တယ်ချမ်းသာကဲဒုက္ခသစ္စာငါသိခလိုက်ကြတယ်ဓမ္မပေါ်ကြလားပေါ်ကြပြရတာကိုဘယ်နဲ့လဲစမ်းပါဆက်ပါတယ်ဒီသာလုံးလိုက်တို့ငယ်တုန်းကဒုက္ခခံထားတော့သူအေးဆန်းဆန်းနေရတာပေါ့တဲ့နင့်မို့ဒီရေးကြမှာရှားရမှာဆိုမခင်းဘူးလားငယ်တုန်းကဒုက္ခခံနေတော့အခုချမ်းသာတာမောင်နိုင်မသုံးရဘူးသုံးရငယ်တော့ဘုံဘုံဒုက္ခတွေခံလိုက်တဲ့အတွက်အခုတော့ပြန်သိရဒီမချနိုင်တဲ့အချိန်မှာအဲချိန်မမမလားမမမလားနဲ့သာသာဝနေရတဲ့ကတော်တော်သေးရဲ့ဆိုတော့တကယ်ဒုက္ခကို
ငရမဒုက္ခတွေကိုတခါတည်းသုခနဲ့ဖြေပြီးချလိုက်တော့ဟိုဒုက္ခကိုတခါတည်းဒုက္ခသစ္စာလို့ဆုံးဖြတ်ချချရဲ့ချရပါဘူးဟိုဒုက္ခတွေခံလိုက်လို့တော်တော်သေးရဲ့ဟိုဒုက္ခတွေကိုတူကခံရတာတော်သေးရဲ့ချက်ရဲ့ကြောင့်ဘုရားဓမ္မတွေစဉ်းစားပါဦးခင်ဗျားတို့ပြောနေခင်ဗျားတို့ပဲငရမဒုက္ခခံရတာကိုအခုရှင်းမမလားလည်းမမလားစားတော့ရနေရတဲ့ရတော့တော်တော်သေးရဲ့လို့မလာကြဘူးဒါငယ်တော့ဒုက္ခကိုတကယ်သိတာတဲ့ဒကာဓမ္မတွေတော်သေးရတောင်သုံးနိုင်သေးတယ်ဆိုတော့ဟိုကဒုက္ခအစ်စ်လို့ယူရင်းရဲ့မရှိပါဘူးအဲ့ဒါဒုက္ခသစ္စာလို့သိရရဲ့မရှိပါဘူးကဲဒကာဓမ္မတို့ခင်ဗျားတို့ဒုက္ခသစ္စာသိဖို့ရမလွယ်ဘူးဆိုတော့ဘောပါဘူးဒါပြင်မရခင်ဂရုဏာကြီးကဘာကျွန်တော်ဒီဒုက္ခကိုမသိလို့ရှိရင်ပြန်กว่าတဲ့ငါရှင်းရှင်းပြောပါတော့မယ်ဆိုပြီးပြန်ထုတ်ပါရနိုင်ခံတာဒီဒုက္ခလို့မဆုံးမညီကုန်းထုတ်လိုက်။အမှန်တရားကဘာပါလဲ။ဒီကံကဘာခန္ဓာကစစ်စစ်ဒီတရားကနေတယ်လေဥပဒနာကမရှိတဲ့ပုဂ္ဂိုလ်ဥပဒနာညာမှာခရင်ပေါက်သေးတဲ့ပုဂ္ဂိုလ်မြင်ကူမြင်ရ။မမြင်ပါဘူး။ဒီလိုမမြင်တာလား။ရှိရလည်းမမြင်တာလား။ရှိရပါဘူး။ဒါကဓမ္မတွေအနာကြီးကဘယ်ဒီမှာဖြစ်တယ်ရတော့။မရပါဘူး။အနိစ္စရတာလား။မရပါဘူး။မရတာကိုဥပဒနာမှာအာမရုတ်တဲ့ပုဂ္ဂိုလ်များမြင်သေးတယ်။မြင်တော့ဒုက္ခဒိဋ္ဌာနဲ့သူနေ냐ဆိုလဲကိုမြင်တော့မောင်နိုင်တို့ပြီးပြီ။မပြီးဘူး။ဒါဖြင့်ဒုက္ခဒိဋ္ဌာဒုက္ခသစ္စာနဲ့အပိခတ်တယ်ဆိုတာကိုရိပ်ပြီး။မပြီးဘူး။အဲ့ဒါဒုက္ခပိုင်ခြားမှသမုဒယသေးတယ်။နိဗ္ဗာန်မျက်ပေါက်ပြုနိုင်တယ်ဆိုဒုက္ခမူတယ်ပြောတယ်ရှင်း။မှန်ပါဘူး။ရှင်းလားရှင်းပါဒါပြန်သစ္စာတွေကသစ္စာတဲ့နေရာဓမ္မတို့ဘယ်သစ္စာသိခဲ့ဆုံးဘာသာသစ္စာတွေ။ဒါကြောင့်ခင်ဗျားတို့ဥပဒနာအထုတဲ့ပုဂ္ဂိုလ်တွေဟာဒုက္ခသိအောင်လို့စမ်းပါဒုက္ခပိုင်းနိုင်နိုင်သိအောင်လို့စမ်းပါဆိုတာခင်ဗျားတို့နိဗ္ဗာန်ရပါစေတော့သူ့ပိုင်းနိုင်နိုင်သိရင်နိဗ္ဗာန်ရတာမှန်ပါဘူးသူ့ပိုင်းနိုင်နိုင်သိရင်ဒုက္ခချုပ်မတော်ဘူးလားချုပ်ပါဘူးချုပ်တာနေရာမပေါ်ဘူးလားပေါ်ပါကဲသဘောပါရဲ့ပါပါအဲ့ဒါကြောင့်ဒုက္ခကိုရှင်းပြီးတော့သိမှာအရေးကြီးတယ်ဆိုပြီးတဏ္ဍပါကဒုက္ခတွေပြောပြီးပြီနော်ခန္ဓာငါးပါးတရားပါတရားပါဒုက္ခပါအဲအဲ့ဒီဒုက္ခသိမှာတဏ္ဍပါသဘောကျပါဘောင်းပြီဒါဖြင့်ဒကာဓမ္မတို့ဇာတိစရာဇာတိမရဏကောကပိကောဒုက္ခဒေါမနကဥပါရဏေခန္ဓာဒါဘာတရားတွေလို့ဆိုကြမှဒုက္ခတရားဒုက္ခတရားတွေလို့မှတ်ထားပါဘာပါကဲဒါကတက်လာမှာဒုက္ခတရားတွေတော့သိပါပြီ။ဈာခန္ဓာ၅ပါးအကျဉ်းချုပ်လိုက်တဲ့အခါကျတော့ခန္ဓာ၅ပါးဒုက္ခတရားပဲသိကြကြ။သိပါဘူး။ကဲဒါပြန်တရားဓမ္မကခန္ဓာ၅ပါးဒုက္ခတရားလို့စံဟုလည်းဟုတ်ပါရဲ့။မှန်ပါဘူး။အရှိလည်းဟုတ်ပါရဲ့။မှန်ပါဘူး။သို့တော်မောင်နိုင်တို့အာလောကတရားဓမ္မကအသိဟုတ်တယ်လို့ပဲရှားနေတယ်။မှန်ပါဘူး။ရှားပါဘူး။အရှိတော့ဟုတ်တယ်နော်။မှန်ပါဘူး။အသိဟုတ်တဲ့ပုဂ္ဂိုလ်ကရှားပါဘူး။ဓမ္မတို့အသိဟုတ်တဲ့ပုဂ္ဂိုလ်ပဲလေရှားပါဘူးဒါရင်ဒုက္ခမသိဘူးပေါ့ကွာမှန်ပါဘူးဒုက္ခမသိရင်ကြီးရဲ့ပုဂ္ဂိုလ်ဒုက္ခပိုင်ပိုင်နိုင်နိုင်ဆိုတဲ့ဘောရောက်ပါဘူးမရောက်ပါဘူးငါရောက်လို့ရင်ဒုက္ခပိုင်ပိုင်နိုင်နိုင်မသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရလိမ့်မယ်ငါဖျားဖယ်တော့မှာမဟုတ်ဘူးမှန်ပါဘူးသဘောကျလားရှားပါဘူးဒုက္ခပိုင်ပိုင်နိုင်နိုင်မသိတဲ့ပုဂ္ဂိုလ်ရှားပါဘူးဒါကြောင့်ယောဂီပုဂ္ဂိုလ်တွေပြောရတယ်ခွန်ကြီးများမနေ့မနေ့ဖြစ်ပြက်ကလေးကမင်းတို့လည်းမလုပ်နဲ့။အော်ဒါရှစ်ဒုက္ခပြတ်တဲ့ခါအစ်စ်ဖဲဆိုတာကမင်းတို့ညာနေမှာ။မင်းတို့ညာနေမင်းတို့ချိုးရက်ချက်ချမ်းမြောင်ချကြောင်းပါဆိုတော့မောင်နေရေးကြည့်လို့ပြော။မှန်ပါဘူး။ကိုမြင့်။ရေးကြည့်လို့ပြောပါ။နောက်ကဓမ္မလေး။ရေးကြည့်ပါ။ရှင်းနေတယ်ရေးဒုက္ခပဲပြနေတယ်ရေးဒုက္ခပဲခန္ဓာ၅ပါးတဘောပဲလိုက်ကဝေဒနာရှိတဲ့ဘုကဝေဒနာဖြစ်ပြက်။ရုပ်ရှိတဲ့ဘုကရုပ်ဖြစ်ပြက်။အော်ဖြစ်ဒုက္ခပြက်ဒုက္ခပဲလို့ပိုင်ပိုင်နိုင်နိုင်သိလို့ရှိရဲ့။အာရုံတရားဓမ္မနိဗ္ဗာန်ပေါ်လာတယ်မှန်ပါပါရှင်းလားရှင်းပါပါရှင်းတတ်ပါလားရှင်းပါပါဟောမေးတာဖြင့်အဲဒုက္ခတွေတော့ဖြင့်ပိုင်ပိုင်နေနေသိဖို့အရေးဟာဖြင့်တရားဓမ္မကိုကိုယ်ရေနိဗ္ဗာန်ရောက်တဲ့အရေးလို့ဖတ်လိုက်စမ်းမှန်ပါပါသဘောပါကြမှန်ပါဟောမေးတာဖြင့်ဒီဒုက္ခတွေဟာအခုတရားနာနေကြတဲ့ခန္ဓာငါးပါးခန္ဓာငါးပါးပြောင်းပြစီပြီးကြလာမနေလားရှင်းပါပါနေပင်နေ냐တော့လေခင်ဗျားတို့ပဲကျမ်းမာလို့တရားနာနေနေပြောကြပါဘာ။အဲကိုယ်ရှင်ချင်းစိတ်ရှင်ချင်းကျင်းလို့တရားနာနိုင်နေ။ဘာ။ကိုယ်စိတ်တွေချင်းကိုယ်လည်းရှင်ရနေမစိတ်လည်းရှင်ရနေမစတပည့်တို့ပဲတရားနာနိုင်နေမှာဖျက်မလျှောက်ကြပါဘူး။ရှောက်ကြပါဘူး။အင်းဒါဖြင့်ရ
င်းရဲချက်သူတို့မသိပါဘူးတိရစ္ဆာန်ပြီးဆင်းရဲတယ်သူတို့သိတာဘူးမှန်ပါဘူးဆင်းရဲချက်ကဘုရားကဒီသုဘာရနဲ့ခန္ဓာပြီးဒုက္ခဆိုတော့ခန္ဓာငါးပါးရှင်းနေတယ်ဆိုတာခန္ဓာငါးပါးပေါက်ပြန်ပြီးရှင်းနေတဲ့ဒုက္ခကိုသိနေခြင်းတယ်ဆိုတာလည်းသိချာမှန်ပါဘူးမှန်ပါဘူးတပည့်ကဘယ်ဒုက္ခသိနေကြတာပါလိမ့်ခန္ဓာငါးပါးခန္ဓာငါးပါးဖြစ်ဖြစ်တရားကိုအစ်စ်ဒုက္ခကိုသိနေခြင်းနဲ့မှန်ပါဘူး။ဘယ်နည်းကတလိ္ဆန်တိဒုက္ခတွေလည်းလူတိုင်းသိပါတယ်။မှန်ပါဘူး။ဒါကလည်းဒါကသူများပြောလို့မခိုင်ခင်တဲ့ဒုက္ခတွေကလည်းဒေါမနတတွေကလည်းလူတိုင်းသိပါတယ်မောင်ရ။တပည့်ကမှန်ပါဘူး။သင်္ခေတ်ကကျမ်းမာပိဋကကနေတဲ့ခဲကမှခဏခဏဖြစ်ဖြစ်ပေါက်ပြန်နေတဲ့ဒုက္ခသိဖို့ရည်ရှိ။မှန်ပါဘူး။အဲ့ဒီဒုက္ခသိမှဒဂါရမတို့နိဗ္ဗာန်ရမှာ။မှန်ပါဘူး။သဘောကျ။ဒါမှလို့ကျမ်းမာတဲ့ခန္ဓာကိုယ်ကြီးထဲမှာဘာတွေ့ရလဲ။ဒုက္ခဖြစ်တဲ့ဒုက္ခတွေ့ရ။မှန်ပါ။ကျမ်းမာနေတဲ့ခန္ဓာကိုယ်ကြီးထဲမှာဘာတွေ့ရလဲ။ဖြစ်တဲ့ဒုက္ခ။အဲဒီဒုက္ခတွေ့မှဒီနေ့တော့ဒုက္ခဗာမဏေနဲ့သိတာ။မှန်ပါ။ကျန်တဲ့ခွေးလေးဝက်သိဆိုတဲ့ခွေးအိတ်လိုက်ဟောရမျိုးဒုက္ခ။နဝတ်တယ်ကနေတော့ဟောရမျိုးဒုက္ခ။ဒါဒုက္ခမဆိုပါနဲ့တဲ့။အဲဒါဒေါမနကလေးဒါရီကလူတိုင်းသိတဲ့ဥစ္စာတွေပါ။ကိစ္စဒုက္ခတွေပါနော်အခုဒကာရမတို့သိနေခြင်းနဲ့ဘုရားကသိနေခြင်းနဲ့ကခင်ဗျားတို့လည်းစိတ်တွေကလည်းကျမ်းပါတယ်သဘောကျလားခင်ဗျားတို့စိတ်တွေကလည်းခြင်းတယ်ကျမ်းပါကျမ်းပါတယ်လို့ခြင်းတယ်အဲဒီကျမ်းပါတယ်လို့ခြင်းနေတယ်တွေကကျမ်းပါတဲ့ရုပ်နိုင်ဒုက္ခမှန်ပါဘူးဒါသိမှဒုက္ခတည်းမှန်ပါသဘောကျလားပါသိမှလားကျမ်းပါတယ်ကျမ်းပါတယ်လို့ခြင်းနေတယ်တွေကရေပေါက်ပြန်နေတဲ့ယုံနာလေးခဏခဏဖြစ်ပြနေတဲ့ဒုက္ခကိုသိမှဒါဒုက္ခသိလို့မှန်လားမှန်ပါသဘောပါမှန်ပါကျမ်းမာနေရလို့ခြင်းနေတဲ့ခန္ဓာ၅ပါးကိုဘယ်လိုသိရဒုက္ခလို့သိလို့အဲအဲ့ဒီဒုက္ခကခင်ဗျားတို့ယောဂီပုဂ္ဂိုလ်တော်တော်ခရီးပေါက်တဲ့ယောဂီပုဂ္ဂိုလ်မှတော့ဗျာကျန်တဲ့ပုဂ္ဂိုလ်ကဘယ်မှမသိဘူးခင်ဗျာမှန်ပါသိကြမသိဘူးခန္ဓာခဏပေါက်ပြန်ပြည့်စည်ခန္ဓာခဏပေါက်ပြန်ပြည့်စည်နေတာလေးတွေကိုကြဲလိုက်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 အဲ့ဒီဒုက္ခလေးတွေမှာဒုက္ခသစ္စာစေမှန်ပါပါသဘောကျပါဒါကြောင့်မေရကသံခိတ္တိနာပိစုပါရနက္ခန္ဓာပိဒုက္ခသဘောကျပါခန္ဓာ၅ပါးဤခဏခဏပေါက်ပြန်ပြည့်စုံနေတဲ့ဒုက္ခဒုက္ခအဖြစ်ပဲမှန်ပါရှင်းမလားရှင်းပါအဲ့ဒီဒုက္ခကိုပြီးမှဒါဒုက္ခပိုင်ပိုင်နိုင်နိုင်ပြီးမှညရောဒဆိုတဲ့နိဗ္ဗာန်ရမယ်မှန်ပါရှင်းမလားရှင်းပါဒါဒုက္ခသိဖို့နော်ကဲဒါနဲ့တဏ္ဍာမှာဒုက္ခသိမှုထိုးရင်သိမှုတဏ္ဍာပါကဲထိုးရင်သိကြပါသိနေရသိကြရတော့မင်းရဘုမင်းရဥပဒ္ဒလာလုံးပါပဲသိထိုးရင်ခဏခဏအိုးကိုယ်ခန္ဓာတိုင်းကြည့်လိုက်ဖြစ်ပြန်ပြက်ပြန်ဖြစ်ပြန်ပြက်ပြန်ဟုတ်ဟောခဏခဏမှုခဏခဏသိခဏခဏဖြစ်ဒုက္ခခဏခဏပြက်ဒုက္ခခဏခဏသိပေါ်တာနဲ့သိတာနဲ့ဘေဘုဘောရနဲ့သိရတယ်ဒီလိုမနေကြဘူးနေပါဘူးအဲ့ကျမ်းမာနေတဲ့ခန္ဓာကြီးမှာဒီတိုင်းဉာဏ်နေတော့မှာဩဒုက္ခဆိုတာတို့သန္တာမှာဒုက္ခမြင်မှမပါပါလားဆိုတော့ပေါ်လာဟုတ်ခင်ဗျားကမကျမ်းမာတဲ့ဥစ္စာကအဲလေနာရလေနာပြောက်သွားတော့ကျမ်းမာတယ်ဖြစ်သွားတယ်ဘယ်ကဘယ်အချိန်ကျမ်းမာလဲကျမ်းမာခန္ဓာငါးပါးရကဘယ်ချိန်မှသူဖြစ်တည်ရတဲ့ချိန်ရှိတယ်မရှိပါဘူးအဲဘယ်ချိန်မှမကြမ်းတာမကြမ်းပါတဲ့ဒုက္ခကိုသိမှဒုက္ခသစ္စာကိုသိတာမှန်ပါဘူးပေါ်ရပေါ်ပါဘူးဘယ်ချိန်မှမကြမ်းပါဘူးလို့သိမှပါတော့ဒုက္ခသစ္စာကိုပိုင်နိုင်နိုင်နိုင်သိတာလို့မှတ်တယ်ဒီစလုံးသိရေးကြည့်ပါလေအခုပြောတာမှန်ပါနောက်ကဓမ္မလေးသူပြောတာတော့ကြားဒါပြန်ခင်ဗျားတို့အလုတ်ထဲမှာပါတဲ့ဒုက္ခသစ္စာကတရားဓမ္မကခင်ဗျားတို့ပဲကျမ်းမာနေတုန်းကခဏခဏထောက်ပြန်ပြည့်စည်နေတဲ့ဖြစ်ဒုက္ခပြည့်ဒုက္ခဆိုတာကိုသိပါမှဒုက္ခပိုင်ပိုင်နေနေသိတာလို့ပတ်လိုက်ပါမှန်ပါဘူးလူလည်းကျမ်းမာတယ်နော်မှန်ပါကြည့်လိုက်တဲ့အခါဥပဒနာဉာဏ်နဲ့ကြည့်တဲ့အခါဘာတွေ့ရလဲဖြစ်တဲ့ဒုက္ခတွေတွေ့ရအော်ဒါပြန်ဘယ်ချိန်မှမကျမ်းမာပါလားဆိုတာပေါ်မှာပေါ်ပါရှင်းမလားအဲ့ဒီဒုက္ခသိမှအဲ့ဒီဒုက္ခကိုပိုင်ပိုင်နိုင်နိုင်ကြားကြနေတာသိခင်ဗျားဒီနေ့ပါရမယ်မှန်ပါရှင်းမလားရှင်းပါဒီတလုံးကအားလုံးဝေးစိတ်မှတ်ပါမောင်းနိုင်မှန်ပါကျမ်းမာနေတော့ဖ
ဖြစ်ပြည့်နေတဲ့ဒုက္ခသိပါမှာမှန်ပါမကြမ်းမှာတာတိစ္ဆာန်တိမှန်ပါတပည့်ကြရပါဘူးဒီလေးလည်းသိပါမှန်ပါအဟိတ်ပုဂ္ဂိုလ်တွေကိုသိပါမှာအခုဒီကြမ်းမှာနေတဲ့ခန္ဓာငါးလားဖောက်ပြန်ပြည့်စင်းနေတာကလေသိဟိညာမသိမှန်ပါတပည့်ကြရပါအဲ့ဒီကိုဖွဲပြောလိုက်တော့ခင်ဗျားတို့ပူရှင်းသွားပါမှန်ပါမရှင်းဘူးလားရှင်းပါဖွဲရည်ရဲ့လိုက်တော့တရားဓမ္မလေဒုက္ခရောက်လို့အော်ရှာကြမှန်ပါဘူးအော်မော်ဟုတ်ပါဘူးတိုင်းဒုက္ခတိတော့ဟောတာပါမှန်ပါဘူးဒုက္ခနဲ့ရလိုက်တယ်ဆိုတော့ရှုပ်ခွဲအဲညီးလိုက်ရှိမှန်ပါဘူးဒုက္ခရောက်မှတုံးဟောတာကဲသူတို့မသိဘူးလားသိပါဘူးအဲ့ဒီပုဂ္ဂိုလ်ကဒီနေရာတိဟိတ်တာအဟိတ်တာကဲအဟိတ်ကြောင့်သိတဲ့ဒုက္ခဆိုတော့တရားတော်ဘယ်နိဗ္ဗာန်ရောက်မှာလို့ညာမှန်ပါကြည့်ကြည့်တဲ့ဒုက္ခမှာနိဗ္ဗာန်ရောက်မှာကိုမှန်ပါဘူးဟောပါလားအဲ့ကြောင့်ဒီတုံးကိုဖိပြောနေတယ်ခင်ဗျားတို့ဒီတုံးကိုဖိပြောနေတယ်ဒါကြောင့်ဖွေးရိဝတိဒုက္ခအလကားနိဗ္ဗာန်မရဘူးလို့မှန်မှန်ပါရှင်းမလားရှင်းပါဖွေးရိဝတိဒုက္ခနိဗ္ဗာန်မရဘူးဘာကြောင့်အဟိတ်ပုဂ္ဂိုလ်သိတဲ့ဒုက္ခမှန်ပါဘယ်လိုဆိုကြမလဲအဟိတ်ပုဂ္ဂိုလ်သိတဲ့ဒုက္ခအဟိတ်ပုဂ္ဂိုလ်ရဲ့ညံမပါတဲ့ပုဂ္ဂိုလ်သိတဲ့ဒုက္ခပါမှန်ပါနိဗ္ဗာန်ဆိုရင်ညံနဲ့သွားရတာပါမှန်ပါအဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်သွားနိုင်ရလားမှန်ပါမသွားနိုင်တဲ့ပုဂ္ဂိုလ်ကသိတဲ့ဒုက္ခကိုကျွတ်တော့အဲ့ဒါကြီးနဲ့ဒုက္ခသိရင်ဆိုင်ငါးပါးမှောက်လို့ပေါ့ဗျမှန်ပါမှောက်သေးဘူးလားအဲ့ဒါကြည့်ကြည့်စဉ်းစားပါကိန်းတကဒုရပုဂ္ဂိုလ်တွေသိတဲ့ဒုက္ခရှိပါသေးတယ်။မှန်ပါဘူး။အောက်ရှင်ကြတဲ့ဆိုင်ဘိုးရည်ဆွေးရည်ကြီးကြီးနဲ့ဟမ်။တော့ကြရင်ကညောင်းတာညာတာကြိုက်တာနဲ့တို့ပြင်ဗျာသိသိကျင်လာပဲဒုက္ခအသိကြီးတာပဲ။မောင်နေကြလို့မရှိဘူး။ရှိပါဘူး။ဒါတဲ့ဒီပုဂ္ဂိုလ်သိတဲ့ဒုက္ခနိဗ္ဗာန်မရဘူး။မှန်ပါဘူး။ရပါမလား။ရပါပါ။ဒီပုဂ္ဂိုလ်ညာမပါပါဘူးတဲ့။တို့ပြင်နဲ့သိတဲ့ဒုက္ခဗမာနဲ့တို့တို့သိဒုက္ခရောက်တာပဲ။ဗမာနဲ့ဒုက္ခသူသိ။မှန်ပါဘူး။ဒါပါကြ။အဲ့ဒီကနိဗ္ဗာန်ရောက်တဲ့ဒုက္ခ။ဘယ်ပုဂ္ဂိုလ်သိတဲ့ဒုက္ခပါလဲ။ဒီဒုက္ခပုဂ္ဂိုလ်နိဗ္ဗာန်ရောက်နိုင်လားဒီဘုရား။မရောက်နိုင်လို့ရှိရင်အဲ့ဒါအလကအန္တပုဒ်သူချင်းသိတဲ့ဒုက္ခ။မရောက်နိုင်ဘူးလေဒီဒုက္ခ။ကျင်နပ်မလား။ဒါဖြင့်ဒိဋ္ဌံသိတဲ့ဒုက္ခလည်းတွတ်တွတ်သိနေပူပဲ။ဒါကြောင့်တရားဓမ္မတွေညင်းနေတာဒိဋ္ဌံသိတဲ့ဒုက္ခနဲ့ညင်းနေတာမုန်နေရ။ဆိုဖြင့်သိရသေးချင်တာလေ။ဒီသားနဲ့ဒီလူကြီးနဲ့ဒီမီးနဲ့ဖြင့်တကယ်မှစိတ်ချမ်းသာနိုင်တဲ့ကျုပ်မပေါင်းရင်းနဲ့မျက်ခွန်းနဲ့ဇက်သိမ်းနေရတယ်။တချို့ပြောကြတယ်။မပြောကြဘူး။အဲ့ဒါတော့တိစ္ဆာန်ကမသိဘူး။သိပါ။အဲ့ဒီဒုက္ခနဲ့နိဗ္ဗာန်ရောက်အောင်ဆိုမောင်နိုင်ခက်ပြောပေါ့ကွာ။ဒါနိဗ္ဗာန်ရောက်တဲ့ဒုက္ခနိဗ္ဗာန်မြောင်းတဲ့ဒုက္ခကိုကွဲရတာ။ကွဲပါဘူး။ကျမ်းပါရဲ့နဲ့ခန္ဓာရဲ့ခန္ဓာခန္ဓာရောက်နေတဲ့ဖြစ်တဲ့ဒုက္ခမှဒဂါရမကနိဗ္ဗာန်ရောက်မှာ။သိရမလား။သိပါဘူး။လူလည်းကြမ်းမာတယ်နော်မှန်ပါပြည့်လိုက်တဲ့အခါကျတော့ဖြစ်ဒုက္ခပြည့်ဒုက္ခရေရဟုအချက်အတော့ချက်ပြန်မကြောက်မြင်တဲ့ဒုက္ခမှာမှန်ပါနိဗ္ဗာန်ကိုကျေယူပြီးမဲ့ဒုက္ခဒုက္ခပိုင်နိုင်နိုင်နေပြီးတဲ့ဒုက္ခဒီဒုက္ခမှာရအဲ့ဒါသိပြီသိပြီတဲ့ဒုက္ခမှန်ပါရှင်းမလားဒါပြန်အဟိတိရဲ့ဒုက္ခနိဗ္ဗာန်မရောမှန်ပါဒုတိယဒုက္ခနိဗ္ဗာန်မရောသိကောင်မအညာသာတိဩမကသိတဲ့ဒုက္ခရဲ့နိဗ္ဗာန်မရောက်သေးဘူးမှန်ပါသိဥက္ကဋ္ဌများသိတယ်ခန္ဓာကြီးတစ်ဖြတ်ဖြတ်လဲနေတာဝေဒနာလေးခဏခဏဒုက္ခရောက်နေတာခဏခဏဖြစ်လိုက်ဖြစ်လိုက်စိတ်ကလေးခဏခဏဖြစ်လိုက်ဖြစ်လိုက်ဩခန္ဓာတွေရှိနေဘယ်ခန္ဓာမှဆိုဒီဖြစ်တဲ့ဒုက္ခနဲ့နေတာပါလားမွေးတဲ့ဒုက္ခနဲ့နေတာပါလားရှိဒုက္ခဖြစ်ဒုက္ခနဲ့နေတာပါလားဒီလိုညာညာမှငင်းနေတဲ့ပုဂ္ဂိုလ်မှသိဥက္ကဋ္ဌသိတဲ့ဒုက္ခသူနိဗ္ဗာန်ရောက်မှာမှန်ပါသဘောပါပါပါ။ဒါအမှန်ရေးကြည့်လို့ပြောနေပါလေ။မှန်ပါ။တရားဓမ္မတွေဒုက္ခရဲ့လို့ဒုက္ခသိလို့ရှိရင်တို့ဒီသစ္စာထိုက်ကြုံနိဗ္ဗာန်ရောက်မဲ့ဒုက္ခကိုပိုင်းခြားနိုင်တာဆုံးလို့ဘောင်နိုင်တို့ကမင်းမေကိုမြင့်တို့ကမင်းမေကျမ်းမာနေတော့သိတဲ့ဒုက္ခကြီးရှိတယ်။မှန်ပါ။ရှင်းကြ။ရှင်းပါဗေဒကသိရမယ်။ကျမ်းမာနေတော့ကျမ်းမာနေတော့ခန္ဓာကဘယ်လိုပြောလဲ။ဖြစ်ဖြစ်ပါလေ။အဲဒီဖြစ်လိုက်ပြဲလိုက်ဒါကြောင့်ဘုရားရှင်ဂုရုမေကြီးခဏခဏငကုလမာတာများဟောတဲ့နေရာဘုမြင့်တော်မောင်နေမှတ်မှန်လို့တော့ပေါ့ဒကာကြီးကျမ်းမာပါရဲ့လားလို့ဘုရားကမေးတဲ့အခါငကုလကကမကျမ်းမာဘူးဗျာအေးအိမံကာယမရိယရံတော့မုဒ္ဒံကြီးအာရောက်ကြံဇာနေရဤကိုကြီးကိုဆောင်ပြီးတကရနေရတယ်ဒကနာလေးမြအနာကင်းပြီးတကရနေတယ်လို့ပြောရှင်းတယ်ကိဉ္စဉ္ညတရပါရယပါရယမိုက်သောပုဂ္ဂိုလ်အညတ်တည်းကျင်ထိုင်ကိဉ္စဉ္ဘယ်ပုဂ္ဂိုလ်မှမပြောဘူးအနာကိုကြီးဆောင်းနေရတဲ့ပုဂ္ဂိုလ်ဟာဘယ်ချိန်မှကျမ်းမာတဲ့ချိန်ရှိမှန်ပါဘူး
လူမိုက်ခံလိုက်တယ်ကျန်တဲ့ဒီပုဂ္ဂိုလ်များရှင်ဘယ်ချိန်မှကျမ်းမာတယ်လို့သူတို့ထင်မှာမမြင်ပါဘူးတဲ့လူမိုက်တဲ့ကျမ်းမာလို့ပြုလာနိုင်တယ်ပြောတာသဘောကျလားလူမိုက်တော့ကျမ်းမာလို့ခိုင်နေပါတယ်ကျမ်းမာလို့တရားနိုင်ပါတယ်လို့ပြောတာပါဗျာတဲ့ဒါကြောင့်ဣမံကာယံပရိရံတော့မုဟုတ်တံမိအာရုဏ်ဉာဏ်ဓာနေရဂိဋ္ဌိညတရဘာရယာဆိုတော့ဘုရားဟောတယ်မှန်ပါဣမံကာယံခန္ဓာကိုယ်ကြီးကိုခန္ဓာ၅ပါးပေါ့ကွာပရိဟရံတော့သောင်းရပုဂ္ဂိုလ်ကြီးမုတ်တံတခဏပြန်အာရုံအနာကင်းတယ်လေယူညာအနာကင်းတယ်ကိုဇာနေရသူပြည့်နေညာဟောဒါအနာကင်းနေတာပဲလို့သိလိုက်ပြီကိဉ္စဉ္ညတရဘာလျာဘာလျာမိုက်တဲ့ပုဂ္ဂိုလ်အညတ်စရာကျင်လိုက်ကိဉ္စေပုဂ္ဂိုလ်မှမပြောဘူးလူမိုက်တာပြောတယ်မှန်ပါဘာကြအဲ့ဒီဒုက္ခမျိုးကိုအရေးကြီးတယ်မှန်ပါရှင်းမလားရှင်းပါအနာခဏဖောက်ပြန်ပြည့်စည်နေတဲ့ဝေဒနာလေးပေါ်လိုက်ပြောက်သွားတယ်စိတ်ကလေးပေါ်လိုက်ပြောက်သွားတယ်ရုပ်ကလေးပေါ်လာတယ်ပြောက်သွားတယ်အဲ့ဒီအဲ့ဒါကမောင်းနေဘယ်ရှင်မဆိုမကင်းတဲ့ဒုက္ခလို့ဆိုရင်လွဲတာမလွဲပါဘူးနောက်ကတရားဓမ္မတွေကဘယ်လိုမှတ်ကြမှာဘယ်ချိန်မှမကင်းတဲ့ဒုက္ခဆိုတော့ရှင်းလားရှင်းလားဣမံကာယံပရိဟရံတော်ကိုမှန်ပါဣမံကာယံဤကံငါးပါးယုံနာတရားပရိဟရံတော်ဆောင်းနေတဲ့ဆောင်းခြင်းနေရတဲ့ပုဂ္ဂိုလ်ဟာဆိုတော့ခန္ဓာကိုယ်ဆောင်းခြင်းနေတဲ့ပုဂ္ဂိုလ်ဆိုတော့မောင်နေမရှင်းမလားရှင်းပါဘူးအာရုဏ်ကမုဒ္ဒံပြီးအာရုဏ်ကပရိဟရံနေရမုဒ္ဒံပြီးဒကနာနာပြီးအာရုဏ်အနာကင်းတယ်လို့ပရိဟရံနေရသိညာကိဉ္စဉ္ညတရဖာလျာဘာလျာမိုက်တယ်ဆိုရင်အညာကျရာကျင်လိုက်ကိဘယ်ပုဂ္ဂိုလ်မှမပြောဘူးသဘောကျလားလူမိုက်ခန္ဓာပါလေကျန်တဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ဆောင်ရနေရတာဘယ်ချိန်မှဒုက္ခမပါဘူးဆိုတာကိုပညာရှိမှန်ကပြောပါလိမ့်မယ်ရှင်းမလားရှင်းပါဒါနဲ့ကျမ်းမာတော့မြင်တဲ့ဒုက္ခမှဒါလည်းနိဗ္ဗာန်ရောက်နိုင်တဲ့ဒုက္ခသစ္စာပိုင်းခြားတဲ့ဉာဏ်ပါလားမှန်ပါမောင်နေတဲ့ဥစ္စာနဲ့တမင်းညပြောရလားအရေးကြီးပြောရတယ်အရေးကြီးပြောပါတိုင်းနေရာဓမ္မတို့ရုပ်ဉာဏ်အရေကပရိယာယဒုက္ခပရိယေဒုက္ခသဘောကျလားရုပ်ဉာဏ်အရေကတော့ပရိယေဒုက္ခပဲတဲ့အချိန်ကြာတောကဖြစ်တယ်ဆိုလို့ရှိရင်ကဲတောကဖြစ်ပါနဲ့ငွေတောင်ပြောပြီးရောင်းနေဆောင်နေပေါ့ပြောက်ပေါ့ပရိယေဒုက္ခဆိုတာခဏခဏပြောက်ပေါ့သဘောကျလားမျက်စိလေးနာရော့မျက်စင်းလေးခတ်လိုက်ဒီမျက်စင်းညသက်တာမှာသက်ပါတယ်ရောက်ဘူးလားရောက်ပါဘူးခနဲ့ခန္ဓာကိုယ်ကြီးထဲမှာထောင်းနေရတဲ့ဒုက္ခခန္ဓာကိုယ်ကြီးထဲပေါ်နေတဲ့ရုပ်ဒုက္ခနာမ်ဒုက္ခဝေဒနာဒုက္ခစိတ်ဒုက္ခတွေကတော့ဘာရှိခုလို့မမြောက်ပါဘူးရတယ်မရပါဘူးခန္ဓာကနာပေါက်ပြန်ပြည့်စင်းနေတာတော့မဟုတ်ဘူးမှန်ပါဘူးအဲ့ဒီဒုက္ခကိုမြင်ပါမှခင်ဗျားတို့ဒီနိဗ္ဗာန်ကိုကြည်ကြည်ပြီးမဲ့ဒုက္ခလို့မှန်ပါဘူးပေါ်ကြပေါ်ပါမြေကြကြကြပါဟောနေတဲ့နကုလတိတာဟောတယ်လေဒီတိုင်းနဲ့ဟောပါတယ်ဆိုတာကိုကျင့်ရပါလားကျင့်ပါဩော်ဒါဖြင့်ဟောနေလေဟုတ်ကောမြင်လို့နောက်ကတည်းကဓမ္မတို့ဩဒုက္ခပိုင်းခြားပိုင်းမိုင်နိုင်နိုင်သိရမယ်ဆိုတာဒုက္ခအနာရောက်တဲ့ဒုက္ခမျိုးသိတယ်တတ်တယ်လည်းဆုံးဒုက္ခကျိုးသိတယ်ဒီဟာမျိုးတော့မတွေ့ခြင်းဘူးလို့ကျိုးသိတယ်အဲ့ဒါဒုက္ခအဲ့ဒါပရိယာယဒုက္ခပရိယာဟောမုခ္ခဒုက္ခကိုသိရမယ်ရှင်းညာရှင်းပါပရိယာမဟုတ်မုခ္ခဒုက္ခဆိုတာဘယ်အချိန်မှလိုက်ကျမ်းမာနေကျမ်းမာနေဘုံကိုဟောက်ပြန်ပြစ်ရှင်းနေတာလေမှန်ပါမြင်တော့မှဩဘယ်အချိန်ပါဒုက္ခမပါပါလားလို့ကိုမြင်တော့မောင်းနိုင်လို့သူမဲ့ချင်မချဘူးဟာရှင်းညာရှင်းပါဒါဖြင့်ယောဂီပုဂ္ဂိုလ်တို့ဩဒုက္ခအချိန်နေရောက်ရင်ဒုက္ခကံပြီးမှပါလိမ့်မလို့မေးပါနဲ့တော့အခုပြောတဲ့ကြောင့်မှတ်လိုက်ပါလားမှန်ပါရှင်းမလားရှင်းပါမိမိခန္ဓာကိုယ်ထဲမှာထိုင်းနေရမှတည်းဖြတ်နေဒုက္ခရောက်တာလေးတွေမြင်လို့ရှိပြီးတော့မှပဲလို့ဆိုမှတ်ပြီးတော့နိဗ္ဗာန်ရောက်တော့နိဗ္ဗာန်ရောက်တော့ကျမ်းမာတဲ့ဒုက္ခကိုမြင်မကောဘူးကျမ်းမာနေတော့ဥပါဒနာရှိတယ်ဥပါဒနာရှိတော့မှဒုက္ခအများကြီးတွေ့ရတယ်မတွေ့ရဘူးတွေ့ရဆက်ပြဆက်ပြနဲ့ဒုက္ခတွေမလာဘူးလားအဲ့ဒီဒုက္ခတွေကိုတရားဓမ္မတွေကဩဒုက္ခရှိဒါကိုလို့ပိုက်ချလိုက်လို့ရှင်ဖြတ်စုပ်ပြီးနေရတော့နိဗ္ဗာန်ပေါ်လာတယ်။ဟုတ်ကဲ့ဘာလို့ဖွင့်တာပါ့။သာမန်ကျင်လိုက်ကြ။ကျင်ပါပါ။အဲဒုက္ခသိမှုတဏ္ဍာပဆိုတာဒါပဲမှမင်းရ။သာမန်ကျင်ကြလား။ကျင်ပါပါ။ဘုန်းကြီးတို့အမှန်တကယ်ကျင်တတ်ပါလေ။ဘယ်လိုကြောင့်ကျင်တတ်ဒီနေရာဓမ္မတွေဟောရပြောရတာဘာဖြစ်လို့ကျင်တတ်ပါတော့မေးလိုက်ခင်ဗျ။
ပရိယေဒုက္ခနဲ့ပရိယေမုတ်တဲ့ဒုက္ခမှာဘယ်ဒုက္ခမှနိဗ္ဗာန်ရောက်မယ်ဆိုရင်ယနေ့ကျင့်သွားတယ်ကျင့်ပါဘူးပရိယေဒုက္ခကနိဗ္ဗာန်ရောက်ချေကုလို့ပြောက်တဲ့ဒုက္ခကိုယနေ့မှာရောက်ကျင့်ပါကျင့်ပါချေကုလို့မရတဲ့ဒုက္ခမှာနိဗ္ဗာန်ရောက်တစ်ဖြစ်ကြပါခြေကုရတဲ့ဒုက္ခကိုသိလို့ချင်းနိဗ္ဗာန်ရောက်ပါခြေကုလို့ဘယ်တော့မှမရတဲ့ဒုက္ခသိမှာနိဗ္ဗာန်ရောက်ပါဘောကလားဘောပါနေကြတယ်ခင်ဗျာဒီရောက်လို့ဒီရောက်လို့မေရောက်လို့ရင်ဒါဒုက္ခပိုင်နေနေသိပြီလို့ဆိုတယ်ကြာဒီစကားတစ်လုံးဟာမောင်နိုင်လို့ကိုမြင်လို့ကသေးသေးတိမ်တိမ်နဲ့ပတ်နေတယ်မှန်ပါသေးသေးတိမ်တိမ်နဲ့မှရှင်ရိယဘုရားတော်နိဗ္ဗာန်ဝင်ကြတဲ့ပုဂ္ဂိုလ်များဘယ်ဒုက္ခသိမှန်သွားပါလိမ့်မလို့ဆိုတော့ခြေကုရတော်မှမပြောက်တဲ့ဒုက္ခသိသွားပြီနိဗ္ဗာန်ဝင်ကြတယ်မှန်ပါရှင်းခြေကုလို့ကိုပဲနည်းနည်းမှခြေကုချိန်လည်းမရလိုက်ဘူးကုလို့လည်းမပြောက်ဘူးဝေဒနာလေးဖြစ်တဲ့ဝေဒနာလေးပြက်စိတ်ကုချိန်များဝင်ဝင်ဝင်လို့ရတယ်ရပါဘူးစိတ်ကလေးဖြစ်တဲ့လောဘစိတ်ကလေးဖြစ်တဲ့လောဘစိတ်ကလေးပြက်ကုသိုလ်စိတ်ကလေးဖြစ်တဲ့ကုသိုလ်စိတ်ကလေးပြက်တယ်ဖြစ်ပြက်ဖြစ်ပြက်စိတ်ချင်းကြည့်တယ်ရပါဘူးအဲစိတ်ကုချိန်များရတဲ့ဒုက္ခစိတ်ကုလို့မပြောက်တဲ့ဒုက္ခဒီဖြစ်တဲ့ဒုက္ခစိတ်ကုလို့မပြောက်ကြရဲ့မပြောက်ဘူးအဲ့ဒီဒုက္ခကိုခင်ဗျားတို့မြင်လို့ရှိရင်ဖြင့်သေးသေးချာချာဒုက္ခပိုင်ခံပိုင်ခံတဲ့ဒုက္ခဖြစ်ပါလေ။မှန်ပါ။သစ္စာအစ်ဆိုင်တဲ့ဒုက္ခနိပ္ပရိယာယ။ပရိယေဒုက္ခမဟုတ်ပါဘူး။ပရိယာဟုတ်တဲ့ဒုက္ခကိုခင်ဗျားတို့သိတဲ့အတွက်သေးသေးချာချာနိဗ္ဗာန်ရမှာကိုသင်ပြသေးချာ။မှန်ပါ။ပေါ်ကြ။ဒါဖြင့်ခြေကုချိန်မရတဲ့ဒုက္ခရဲ့ခြေကုလို့မပြောက်တဲ့ဒုက္ခ။ဒီဒုက္ခနဲ့ခုကိုပိုင်ပိုင်နေနေခန္ဓာကိုယ်ရဲ့သိရဲ့ဖြစ်ချက်ပြီ။ဘာမောင်နေဒီနှလုံးတော့မှတ်လို့မှတ်လို့ဘယ်လိုဆိုရမလဲသိကြရတယ်သိကြရပြီပျောက်အေးပြန်ပြောရတယ်လားမသိကုလို့မရတဲ့ဒုက္ခရသိကုလို့ပျောက်တယ်လားဒီတော့မရသေးသိကုခြင်းမရတဲ့ဒုက္ခအဖြစ်နဲ့ကြားထဲမှာပဲသိကုခြင်းရမရဘူးအဲ့ဒါအရှင်းအောင်ပြောပါသိကုလို့မရတဲ့ဒုက္ခသိကုလို့မရတဲ့ဒုက္ခသိကုလို့မပျောက်တဲ့ဒုက္ခဒီဒုက္ခဘယ်လိုရှင်းရမှာကိုယ်မရဘူး။မရပါဘူး။တပည့်ကြ။မရပါဘူး။အဲ့ဒီဒုက္ခကိုသိလို့ချင်းခင်ဗျားလည်းနိဗ္ဗာန်ရပြီလို့ဒီဘုရားသင်ပြချင်တာ။မှန်ပါဘူး။သိရောတဲ့ဇလုံးတော့မှန်ပါဘူး။ဒီဇလုံးကဘာလဲ။သိရောတဲ့ဇလုံး။သိရောတဲ့ဇလုံးနဲ့ဒီလောက်ကြည့်အောင်ခင်ဗျားတို့သိမှမဟုတ်လို့ဟောနေတာ။မှန်ပါဘူး။ခင်ဗျားတို့သိတဲ့ဒုက္ခအဟိတ်သိတဲ့ဒုက္ခ။ဒုဟိတ်သိတဲ့ဒုက္ခ။သိရင်တော့အယုံချာသိရင်ပြီးတဲ့ဒုက္ခဝိပဿနာယောဂီပြီးတဲ့ဒုက္ခမပါဘူးကွာပါရလားမပါဘူးအခုပြောရတာဝိပဿနာယောဂီပြီးတဲ့ဒုက္ခမှန်ပါဘူးတိရိပုဂ္ဂိုလ်အချက်စားတိရိပုဂ္ဂိုလ်ပြီးတဲ့ဒုက္ခကိုပြောနေတယ်အဲ့ဒီဒုက္ခမှာနိဗ္ဗာန်ရမယ်ဆိုတာသေချာမှတ်ပါဘူးဒါတော့ဘုန်းကြီးတွေကဓမ္မတွေအခုသင်ထားပြထားလို့ဒါရခီးပေါင်နေတဲ့ဓမ္မတွေတော့မဆိုးလို့ပါဘူးတဲ့သူဖြစ်တယ်ဖြစ်တယ်ဖြစ်တယ်ပြနာအနာမရှိဘူးနာမရှိဘူးဆိုတော့သိကြတော့မှန်ပါမသိသေးဘူးလားသိပါဘူးအဲ့ဒီလိုသိတဲ့ပုဂ္ဂိုလ်ကတော့အဲသူကိစ္စအဲပြီးတယ်ဆိုလိုက်တော့ဘာမှဆုံးပြရင်ဆက်နေဒုက္ခပိုင်းဆိုင်ငမှုတွေကသိမှန်ပါနေရတာကလည်းဒုက္ခချုပ်သွားပေါ်လာတာပဲမှန်ပါမပေါ်ပါနဲ့ကြရရသေးရရရရမလားရှင်းပါဒါပြန်ဘယ်ဓမ္မတွေဘယ်ဒုက္ခပိုင်းချာမှနိဗ္ဗာန်ရနိုင်တယ်ဆိုရင်ခြေရကြပါဘယ်လိုခြေရပါဘုရားခြေကုခြေကုရှင်ဘုရားရှင်ပါအေးခြေကုလို့မပြောက်တဲ့ဒုက္ခကိုပြီးမှနိဗ္ဗာန်ရောက်တယ်ခြေကုခြေမဝင်နိုင်တဲ့ဒုက္ခမှန်ပါခြေကုခြေကိုမရဘူးခြေစက်ကမြန်လို့ပြမြန်တဲ့ခြေကုခြေရတယ်ကကုမယ်ဆိုတော့ပြောက်တာသူပဲထပ်ပြောတာမှန်ပါဘူးခုလို့မပြောက်တဲ့ဒုက္ခမှန်ပါဒီဒုက္ခနဲ့ခုသေးသေးချာချာပိုင်ရင်ခင်ဗျားတို့ဘာမှထူတောင်းနိုင်တယ်နိဗ္ဗာန်ရပြီတအောင်ပြီတော့မှန်ပါ။မောင်နေပိုင်မလားပိုင်ပါကဲဒီဘက်ကဒကာတွေကပိုင်ရသတိချမှတ်စားမှဒီရေးသေးတာမဟုတ်ဘူးပြောရတယ်မှန်ပါ။ဟောနောက်ကယောဂီတွေကနားလည်ရတာသေးသေးချာချာမှတ်ပါခြေခုချိန်မရတဲ့ဒုက္ခအဖြစ်နဲ့ပြချာမှာဟောဖြစ်တာအနာဘုဒ္ဓဘုမှန်ပါတော့ဒီဘက်ကဖြစ်တာအနာဘုဒ္ဓဆိုတော့အနာမောက်ပါတယ်အနာပေါက်ခါရှိတယ်အသေးကတော့ပါဘူးပေါက်ပြီးသိရတာဟုတ်ခုချိန်ညာနို့ဒါလို့ကြားကလာခုဘုရားကလာခုတော့ဘောဒီဖြစ်ဖြစ်ဖြစ်ပြီးပြည့်နေတဲ့ဥစ္စာကိုပြောက်ညာပါလားညာပါအဲ့ဒါကြောင့်ရှင်းရှင်းလင်းလင်းပြောလိုက်ပါခြေခုချိန်မရတဲ့ဒုက္ခခြေခုလို့ဘုမပြောက်တဲ့ဒုက္ခပါပါဤဒုက္ခနှစ်ခုကိုခင်ဗျားတို့ခန္ဓာကိုယ်ထဲမှာသိနေပါပြီဒီမှာဖြင့်ဒီဘုရားဒီခဏပါပဲငါနိဗ္ဗာန်ပေါ်တော့မှာပဲလို့သင်ပြချင်တယ်
ကျမ်းမှာကျမ်းမှာအဲ့ဒီလိုဒုက္ခသိရမယ်ဆိုတော့နိဗ္ဗေဒိကတုတ်ဆိုတဲ့အချိန်ဖိုးလို့ဆင်းနေမသိရဘူးသိရအဲ့ဒီအသိလေးကိုဘုရားမဟုတ်ဘူးသေးပါဘူးမှန်ပါဘူးအဲ့ဒီအသိရောက်ခင်ဗျားတို့ဖြစ်ဒုက္ခပြဒုက္ခသာဟုတ်ပါတယ်ဒါလို့ဖြစ်အောင်ခိုင်းလေလေနဲ့ခြေကုကျိမရတဲ့ဒုက္ခခြေကုလို့မပြောက်တဲ့ဒုက္ခလေဆိုတာငကုလပါတာကိုပြောလိုက်တော့မှရှင်းတယ်မှန်ပါဘူးဒီခန္ဓာကိုယ်ကြီးကိုဆောင်းနေတဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်အချိန်မှဒုက္ခမရှိတဲ့အချိန်မရှိဘူးလူမိုက်တာလည်းဒုက္ခမရှိဘူးလို့ပြောပါလိမ့်မယ်အဲ့ကူပါနဲ့ပါပါမှတ်သေးဘူးလားပါပါကောင်းကောင်းသဘောကျလားပါပါရှင်းပြီနော်ရှင်းပါအဲဒုက္ခသိမှုတင်တာပါမှန်ပါမောင်နေရှင်းတော့ရှင်းတော့ကဲစက္ကန့်ဒီပိုင်းလို့ဆိုဖြစ်တဲ့အတွက်6ခုတော့ဟောရတယ်မယ်ဓမ္မဓာတိစိတ်နာတော့မှာမှန်ပါကဲဒုက္ခဖြစ်ကြောင်းသိမှုနဲ့တော့နဲ့တာမှာကပါလေကဲဒါဖြင့်ခန္ဓာငါးပါးကဒုက္ခဒုက္ခဖြစ်ကြောင်းကတော့ပြန်ဒကာဓမ္မတွေအခုဘုန်းကြီးမပြောတော့ပါဘူး။သမှုရသစ္စာလောဘကြောင့်ဖြစ်တာ။မှန်ပါဘူး။သိကြလား။သိကြပါဘူး။ဒီဖြစ်တဲ့ဒုက္ခတွေကူပြရမောင်မင်းဘယ်လိုတည်တယ်လဲ။သမှုရသစ္စာ။ဒီလောဘနဲ့ခန္ဓာစုပေါင်းကိုပေါ်ရကြည့်။မှန်ပါဘူး။ခန္ဓာမှာစုတောင်းတဲ့ဘုက္ကိုပေါ်ရရ။ပေါ်ပါဘူး။အဲ့ဒါကြောင့်ဒကာဓမ္မဒုက္ခဖြစ်ကြောင်းကဘယ်လိုပါလဲ။သမှုရ။သမှုရ။ရှင်းမင်းနော်။ရှင်းပါဘူး။ဒါကြောင့်သမှုရကအာယုဏသောနိဒာနသောပဉ္စောကသောပရိဘောဓသောဆိုဘုရားခေါ်တယ်။ဟုတ်လားသမုဒိယကအာယမနာတော့ဒုက္ခဝိတုဒုက္ခမှုကိုစူးစမ်းသိဘူးတဲ့သူသိဘူးတာလေအဲ့ဒီခန္ဓာတွေကနိဒာနာတော့ဒုက္ခတွေဟုတ်သေးသူပေးတာလေကျန်ပြည့်တဲ့ဒုက္ခတွေသူပေးတာဘောကြာခန္ဓာဥဒ္ဒါတော့ဒုက္ခနဲ့မခွဲရအောင်ဒီခန္ဓာကြီးတွေတွဲထားတာလေဒီခန္ဓာကြီးနဲ့ဒုက္ခနဲ့ဘယ်တော့မှကင်းမနေရအောင်အမြဲတမ်းဒုက္ခနဲ့နေရအောင်တွဲထားတာလေဒီလောဘကတွဲပေးတာဘောကြာဒီဒုက္ခကိုခိုးဒုက္ခသူဆက်ပေးဘုရုကပြရပါဘုရုကပြရပါအဲသင်္ပြေဆုံးရေရေသောထက်ချင်ဘူးဗျာသဘောကျရေသောထက်ပြင်းလို့ရှင်းရင်ဆန်းသေးဘူးခင်ဗျားတို့လည်းလည်းဒုက္ခပြတ်သေးတယ်ဆန်းသေးပြီလို့ရှင်းရင်မင်းလေဟိုမိမွေမိမွေပြီးကြတယ်မိဘတော်တယ်တဲပြီးစောင့်ကြည့်နေဦးပြတ်သေးရဲ့လားပြတ်ပါဘူးသဘောကျပြောမဲ့ပြောနေတာသူပြောတယ်သိနေတာမသိဘူးလားသိပါတဘာကြီးဓမ္မေဒါဖြင့်ဒုက္ခဖြစ်ကြောင်းကဘယ်လိုပါလဲသမှုရိယဆိုရင်ကျင့်တတ်ပါလားကျင့်တတ်ပါဓမ္မေသမှုရိယကြောင့်ဒုက္ခဖြစ်တယ်ဆိုရတော့ရှင်းနေတယ်ပေါ့ဗျာဒုက္ခအကျိုးကိုသိအောင်မယ်သုံးနာမကပါလေဒုက္ခအကျိုးသိရဒုက္ခအကျိုးသိရမယ်ဆိုတော့ဒုက္ခဟာတရားဓမ္မတို့အရှင်းကျေဒုက္ခလည်းရှိတယ်သိတယ်ဒုက္ခရှင်းပါဒဂရမရေဒဂတိသိသိဒုက္ခကောမသိကြဘူး။ဒဂတိရေကြီးဒုက္ခကော။ဒဂတိရေကြတယ်သိသိဒုက္ခကော။ဒဂတိရေကမြန်မြန်ဒုက္ခကော။အဲခဏလေးဒီလေးချက်ကိုသိရမယ်။ဒုက္ခဒီလိုထူးတယ်။သိသိဒုက္ခတစ်မျိုး။မှန်ပါဘူး။ကြီးကြီးဒုက္ခတစ်မျိုး။ရှင်းပြီနော်။မြန်မြန်တွေ့တဲ့ဒုက္ခတစ်မျိုး။တစ်မျိုးပါဘူး။နင်းနေတွေ့တဲ့ဒုက္ခတစ်မျိုး။တစ်မျိုးပါဘူး။တို့မြတ်တော်ရေဒုက္ခမျိုးကြတော့ပေါင်းနေဘယ်လိုဖြစ်လဲ။နေနေတွေ့မှာစုနေသေးတာတော်တော်မတွေ့သေးဘူးသဘောကျနေနေပါသေးနေနေပါသေးတယ်ဆိုတာသဘောကျနေငွေရရတယ်လို့သူသတိကိုမရသေးဘူးတော်ကျကျမှနေတဲ့ကလေးဆိုကြည့်လာမှသာလဲဒကာဓမ္မတို့အဲသိရင်လေးလာပို့ပါထုံမှသာလဲအဲ့ဒီဒုက္ခရောက်ဖို့ပါနေနေမှတွေ့သူကသဘောကျတော့နေကြောက်ရနေလို့ငုံနေလာတာဟုတ်ကဲ့လားဟုတ်ပါဘူးငွေကောင်ကနေမှလာတာကွာမဟုတ်ဘူးဆိုလို့ဆိုလို့ရှိရင်သဘောကျလားအဲဒုက္ခကြီးတဲ့ဓမ္မတို့ကြီးကြီးဒုက္ခသေးသေးဒုက္ခနင်းနေဒုက္ခမြန်မြန်ဒုက္ခကိုလေးမျိုးပြရမှာမှန်ပါဒုက္ခဗံမျိုးပြရလေးမျိုးပြရနင်းကြီးကြီးဒုက္ခတစ်မျိုးလေးမျိုးပြမြန်မြန်ဒုက္ခတစ်မျိုးနင်းနေဒုက္ခတစ်မျိုးသဘောကျကဲဒါဖြင့်တဏှိယဖြင့်ပြောလိုက်မယ်တဲ့ရှိကုလို့မရတဲ့ဒုက္ခရှိကုခြင်းမရှိတဲ့ဒုက္ခတွေဆက်လိုက်ပါဦးခင်ဗျာသဘောကျပါခဲ့ရအောင်လေသေကုသိမရတဲ့ဒုက္ခသေကုလို့မပြောတဲ့ဒုက္ခဒါလည်းမင်းတို့သိလိုက်ပါဦးပေါ့လားဒါဖြင့်ဒုက္ခထူးခြားတာအပြင်ဒုက္ခ6မျိုးတော့ရှိမြန်မြန်ဒုက္ခနင်းနေဒုက္ခကြီးကြီးဒုက္ခသေးသေးဒုက္ခသဘောကျသေဝမန္တရားကုသိမရတဲ့ဒုက္ခကုလို့မပြောတဲ့ဒုက္ခခန္ဓာကိုယ်ကြီးမှဒါလည်းရှိတယ်ဒီဒုက္ခ6မျိုးပဲရှိကျန်ပါမယ်နားကြည့်လို့ကြားရတာကဒုစရအမှန်ဘုရားမှန်ပါသဘောကျလားနောက်ကရားဓမ္မတွေဘောကျကြပါလားခင်ဗျားကဒုက္ခဝင်နေရှိတယ်အဲကြီးကြီးဒုက္ခတစ်မျိုး
ပြီးတော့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 အဲအဲ့ဒီဒုက္ခဒုက္ခမျိုးရှိတယ်ကွာဆရာဒေနေဒုက္ခအထူးခြားတယ်ကောမသိသေးဘူးလားသိပါဘူးဘာလို့လဲတဲ့ဓမ္မဓမ္မတဲ့ဒုက္ခထူးခြားတာကိုပေါ်ကြဒါပြန်ဒုက္ခဤအကျိုးပေးတယ်သိရအောင်ဓမ္မဓမ္မတို့လေးနာမှာတော့ဗါလေဒုက္ခတဲ့ဒုက္ခရောက်ပြီးတော့မှဘယ်ကဒုက္ခ6မျိုးရောက်တဲ့အခါကျတော့ဥဒ္ဒဇံမိုက်ကြတော့ဘောကပရိဒီဝဒုက္ခသောမနာတလာဒုက္ခကချူပိတာမှန်ပါဘူးရှင်းမလားရှင်းရခဲ့တာပါတော့ဒုက္ခနောက်ကျတော့သူချူပိလာတော့ဘောကဆွေးပရိဒီဝငိုဆွေးဥပါဒါကကျင်းတော့ပြန်မမလာဘူးလားအဲ့ဒါဒီဒုက္ခကချူပိတာလို့မှတ်ပါမှန်ပါရှင်းမလားဘောကပရိဒီဝဒုက္ခသောမနာဥပါယသကဘာလဲဒုက္ခအကျိုးပေးကိုလည်းသိရမယ်ဆိုတော့မှအင်းတော့ဒီညာနှစ်ချက်အာရမေယဓမ္မတွေအရှင်းစားတာခြေကုလို့မပြောက်တဲ့ဒုက္ခအဲခြေကုချိန်မရတဲ့ဒုက္ခခြေကုလို့မပြောက်နိုင်တဲ့ဒုက္ခကိုဘုရားပိုင်ပိုင်နိုင်နေသိရင်ဒီအကျိုးပေးတွေလာအောင်လားဘုရားပိုင်ပိုင်ဒုက္ခဓမ္မလာလားမလားအဲ့ဒါမသိသေးလို့ဒကာဓမ္မတွေလာနေသေးတယ်ဆိုတဲ့အသေးပဲကိုရှင်းမရှင်းပါဘူးကောင်းပြီလားအော်နိဗ္ဗေဒိကပရိယာယသုခိုးလို့နေပြရမယ်သုတ်ဆိုတယ်တကယ်ခိုးရင်ဟောပြရမယ်ဟောပြရမယ်ဟောပါဒါနေတိုင်းတဲ့တရားဓမ္မလေးနိဗ္ဗာန်နီးတယ်ဆိုတာပတ်တိုင်းဟုတ်ပါဘူးနီးဘူးလားနီးပါဘူးနိဗ္ဗာန်သိနီးတယ်ဒီကိစ္စခဏတော့အထုတ်ပါခဏခဏခဏကူကြည့်ပေးဩရှိကုလို့မခံမှန်းရှိကုချိန်တောင်းမရပါလားဘာလို့ဘုံလို့အာလို့ရတယ်လို့ပျောက်ရှည်ဆိုလို့ပဲမမင်းမရပါဘူးပြောက်စီဆိုရယ်ဗြဟ္မာမင်းကြီးကပြောက်စီဆိုပြီးဒီကလာဟောလည်းမရဘူး။ဗြဟ္မာမင်းကပြောက်စီမရဘူး။ဘုရားကပြောက်စီမရဘူး။ဖြစ်တဲ့တရားလေးရကြရလားမရဘူး။အဲ့တော့မှဩဒုက္ခဒုက္ခလေဒုက္ခသစ္စာကလည်းမှန်လိုက်တာဘယ်သူပြောက်စီလို့လို့မမြင်ရပါဘူး။မရဘူး။ဆိုတော့ဒီဒုက္ခကပြည့်ညာသိတဲ့ဒုက္ခပြန်တယ်တော့ဒီဒုက္ခချုပ်မှာပေါ့ပါ။မှန်ပါဘူး။ဒီပြန်ပြီရာသူရှိသေးရဲ့မရှိပါဘူးတန်းကုန်နေပြီဒကာရမတို့အသိတန်းမကုန်နေဘူးလို့အဲ့ဒီလိုပုံတဲ့ဒုက္ခသိရတဲ့အတွက်သူကဒီဒုက္ခခဏလေးတစ်စက္ကန့်နဲ့သိလိုက်လို့ချင်းချားဆိုဒီဒုက္ခတွေချုပ်ပြီးရောတဲ့ချက်ချက်ပေါ့မှန်ပါတစ်စက္ကန့်သိတော့ပါဘူးရှင်းလားရှင်းပါဘူးအိုးဒကာရမအမတန်တရားဥစ္စာသဘောပါပြီဒကာလာအလုံးကခရီးပေါက်လုံးလို့ဥစ္စာထပ်တန်တယ်ပြောမှန်ပါဘူးကဲဥက္ကန္တဥပါဒေကျေနပ်ပါမှန်ပါဘူးဒါကြပြန်ဒီဒုက္ခထုတ်လို့ချင်းဒုက္ခအကျိုးပေးဖြစ်တဲ့ဒုက္ခပဲဒီမှာဒုက္ခဒေါမနတွေလာပါအဲဒီဒုက္ခကိုပဲတဲ့ဒုက္ခပိုင်ပိုင်နေနေမသိသေးတော့ဒီဒုက္ခပဲဒီမှာဒုက္ခဒေါမနတွေကြောင့်တဲ့ချင်းပြေးလာမလာဘူးလားမလာပါဘူးအဲဒါဒီဒုက္ခအကျိုးပေးလို့သိကြပါပါပြေးပါဒုက္ခပြီးပြီဒုက္ခအကျိုးပေးပြီးတော့ဒီဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒီဒုက္ခပဲဒီမှာဒုက္ခဒေါမနလာဒီကိုယ်ချင်းနဲ့သိချင်းချင်းမလာပါဘူးမလာဘူးလားမလာပါဘူးဒီဒုက္ခရှိတဲ့ပုဂ္ဂိုလ်ကဒါလာတာမှန်ပါဘူးတပည့်ရတာဒီဒုက္ခကိုပိုင်ပိုင်နိုင်နိုင်သိတဲ့ပုဂ္ဂိုလ်ကညီရတာကိုမျက်မှောက်ပြုနိုင်တဲ့ဒါဒီလာသေးရဲ့မှန်ပါဘူးအေးဒါကြောင့်သောတာပန်ကဉာဏ်တော့ဉာဏ်ညာတော့လေတဲ့ရဟန္တာကျတော့ဘုံဉာဏ်တော့မှန်ပါဘူးဉာဏ်သေးရဲ့မှန်ပါဘူးဒါကြောင့်တရားဓမ္မကိုပြန်ချက်သိရတော့ဒီနံပါတ်ကဒုက္ခသိခုမှန်ပါဘူးနှစ်နံပါတ်ကဒုက္ခဖြစ်ကြောင်းသုံးနံပါတ်ကဒုက္ခတွေထူးခြားမှန်ပါဘူးလေနာမကဒုက္ခရဲ့အကျိုးတွေရ။သဘောကျ။လေနာမကဘာတွေရ။ဒုက္ခရဲ့အကျိုးတွေ။ဒုက္ခရဲ့အကျိုးတွေဆိုတော့ဒုက္ခရှိရင်ဒေါမနတသောတာပတိကလာမလား။လာပါဘူး။ရှင်းမလား။ရှင်းပါဘူး။ဟောပြီဒါပြန်ဒကာရမ။ငန်းနာမက6ငန်းနာမကကိုခေါ်တော့မယ်ဆိုတော့ဒုက္ခချုပ်ရသိရမယ်။မှန်ပါဘူး။ဒါရမဝါဒီရဒုက္ခရှိရဲ့။အဲဒါတော့မောင်နိုင်တို့ကိုင်းတို့ကမှားလိုက်ပဲဒုက္ခချုပ်ရနိဗ္ဗာန်ပေါ့။မှန်ပါဘူး။သဘောကျလား။ဒုက္ခချုပ်ရနိဗ္ဗာန်။ရှင်းမလား။ရှင်းပါ။ကောင်းပြီ။ဒါဖြင့်ဒကာရမတို့ဒုက္ခချုပ်ရပါတဲ့။နိဗ္ဗာန်။ဟောဒါတည်းသိရမယ်ဆိုတော့မင်းတို့မှတ်ထားလိုက်။နိဗ္ဗာန်ဆိုတော့ဘာပါလိမ့်လို့နောက်မတွေးနဲ့တော့။မှန်ပါဘူး။ဘယ်လများတိဘယ်လများသိခိုင်းရမယ်။ဒုက္ခချုပ်ရနိဗ္ဗာန်မယ်လို့ကเอกันทุเรจาติปาตบะจะครับดาเนี่ยงานน่ะก็น้าไล่ครับทุกข์ทุกข์อย่างอัญญ์ก็เลยทูลวินได้ยามเลยสรุปไม่เก่งขึ้นไปเลยตีซะเลยครับตบะจะครับทุกข์ทุกข์อย่างอัญญ์น่ะอุคคันไปได้ไม่เก่งครับน
ောက်ကဒကာဓမ္မလေမင်းကြီးချက်ပါဆိုတော့မင်းကြီးချက်ပါကဒကာဓမ္မတို့ဘဒုနဲ့တွေ့မှာပေါ်သရုံလို့မေးဖို့မလိုဘူးအဲမင်းကြီးချက်ပါတွေဘဒုနဲ့တွေ့မှာပေါ်သရုံဆိုတော့ဟုတ်ကဲ့ချက်ပါကမလိုက်ကြပါဒကာဓမ္မဒုက္ခပိုင်းခြားနိုင်တဲ့အခါနဲ့ချက်ပါပါမှန်ပါဘူးဒုက္ခရှိတဲ့နိဗ္ဗာန်မြင်ရင်လဲချက်ပါပါသဘောကြဒုက္ခပိဉ္စနိုင်ရင်လဲဖြစ်ပါဘူးဖြစ်ပါဒုက္ခသစ္စာပိဉ္စဓမ္မကသစ္စာပဲခုဒါဖြင့်တရားဓမ္မတို့ဒီလိုလုပ်ကြပါသူတို့ဘယ်လိုခင်ဗျားတို့ဒုက္ခချုပ်ရာကိုရောက်ခင်ဗျားတို့ဘယ်လိုလုပ်ကြမလို့ဆိုတော့မဲ့ခင်နဲ့ခင်ဗျားရဲ့ခန္ဓာကိုပွားများရမယ်ဆိုတာကပြန်မမှားတော့ဘူးမှန်ပါသဘောကြမဲ့ခန္ဓာကိုဘာလို့ရောက်လဲဘာများလို့ခြင်းဘာချုပ်မှခြင်းဒုက္ခဩော်ဒါဖြင့်ဘွားများတဲ့ပုဂ္ဂိုလ်ခြင်းဒုက္ခချုပ်ဘယ်ကရမဆူတောင်းနေတဲ့ပုဂ္ဂိုလ်ကတော့ချုပ်ချုပ်နေရှင်းမလားရှင်းဘွားများတဲ့ပုဂ္ဂိုလ်ဒုက္ခချုပ်ဆူတောင်းနေတဲ့ပုဂ္ဂိုလ်ဒုက္ခမချုပ်နိုင်ဘူးလို့ဆိုတာဖြင့်ကောင်းကောင်းရှင်းတတ်ပါလားဒါဖြင့်ဒကာရမတို့ထိုးရင်းပြရမယ်ချက်ပဲချက်ပါလိမ့်60ပဲ7နံပါတ်ကပါတယ်ဒုက္ခဒုက္ခသိ7နံပါတ်ကဒုက္ခဒုက္ခဖြစ်ကြောင်းသိမှုပါ3နံပါတ်ကဒုက္ခတွေထူးခြားပါ5နံပါတ်ကဒုက္ခဒုက္ခယူနေသိမှု9နံပါတ်ကဒုက္ခချုပ်ရသိမှုဒီ6နံပါတ်ကဒုက္ခချုပ်ရကြောင်းအကျင့်ဆိုတဲ့မဂ္ဂင်ဖြစ်ပါသိမှုဒုက္ခချုပ်ကြောင်းအကျင့်သိမှုသဘောပါအဲ့ဒီကိုဖွင့်ပြသိလို့ရှင်းပါတဲ့မင်းတို့ဒီကားတဲ့ချင်းချင်းနိဗ္ဗာန်မရမရှိပါဘူးဆိုတာကိုဆက်ကနိဗ္ဗာန်ကိုဆိုမှာသေချာဟောတာနော်ဆက်ကဆိုတော့6ခုထားဟောတာဟုတ်ပါဘူးဒါနဲ့လည်းဓမ္မတို့အရေးကြီးတဲ့ချက်တွေဖြင့်ပေါ်လာပြီနော်ဟုတ်ပါဘူးဒါနဲ့လည်းဒုက္ခချုပ်ရာကနိဗ္ဗာန်ဒုက္ခချုပ်ရာကိုယောက်ျောင်းချင်းကမခင်ဖြစ်ပါဒါဖြင့်ဒကာဓမ္မတို့မခင်ဖြစ်ပါနဲ့ဒုက္ခချုပ်ရာကိုရောက်ဒုက္ခကိုပိုင်ပိုင်ခြားခြားသိရင်ဒုက္ခချုပ်ပါဘုရားဒုက္ခကိုပိုင်ပိုင်ခြားခြားသိရင်ဒုက္ခချုပ်နောက်ကဓမ္မလေဒုက္ခပိုင်ခြားခြားသိရင်ဒုက္ခချုပ်တောင်းပြီဒါဖြင့်ဓမ္မတို့ဒီဒုက္ခဘာဒုက္ခတော့လို့မေးတဲ့ခါကြလို့ရှင်ဖြင့်ပါကဒဒုက္ခလားအပါကဒဒုက္ခလားလို့သာလို့သုံးမှရှုပ်နေမှာဆိုတော့ထင်ရှားတဲ့ဒုက္ခလားဉာဏ်မမှသိတဲ့ဒုက္ခလားလို့မဲလို့ရှိရင်ဉာဏ်မမှသိတဲ့ဒုက္ခကိုသိပြလိုက်ရပါဘုရားရှင်းလားရှင်းပါဘာသမားလိုက်ရဉာဏ်မမှသိတယ်အေးသင်္ချာတဲ့ဒုက္ခဆိုတာဒီတိုင်းသိပါဘုရားဉာဏ်မမှသိတဲ့ဒုက္ခကိုသိလို့အရေးကြီးအလုံးမလုံးပါဘူးလားသိပါဘူးဘာလို့ရမလဲသိပါဘူးဒါကြင်ဘာရပါလို့တဲ့ဒကာဓမ္မတို့ဓမ္မကင်ဖြစ်ပါဒုက္ခချုပ်ရချုပ်ကြောင်းအကျင့်တော်ကောင်းနိုင်။မှန်ပါဘူး။ဒုက္ခချုပ်ရချုပ်ကြောင်းအကျင့်တွေကလည်းဆိုလို့ရှိရင်ဒုက္ခသိတဲ့ပုဂ္ဂိုလ်မှာဒကာဓမ္မတို့ဒုက္ခသိတဲ့ပုဂ္ဂိုလ်မှာဒုက္ခချုပ်ရချုပ်ကြောင်းအကျင့်ဆိုတဲ့နာမည်ထွက်မှာ။မှန်ပါဘူး။ဒုက္ခမှမသိတဲ့ပုဂ္ဂိုလ်ကဒါအကျင့်လို့ဆိုလို့ရပါလား။မရပါဘူး။သဘောကျလား။ဒါဖြင့်ဒီခန္ဓာငါးပါးထုံးစံတိုင်းလုံးဒီပါသက်သာ။ဒါဖြင့်ဒကာဓမ္မတို့6ခုဟောခဲ့တဲ့အဲ့နဲ့မရှိဘူးလားရှိပါဘူးတင့်တယ်6နဲ့ပွားတွေ့မှန်ပါသိပြီလားသိပါဘူးတင့်တယ်ပါတော့တယ်မှန်ပါဘူးဒိဋ္ဌကဒုက္ခသိခုကိုမှန်ပါဒိဋ္ဌကဒုက္ခမျိုးမျိုးကိုပြရမှန်ပါဒိဋ္ဌကပါရတယ်ဒုက္ခမျိုးမျိုးပြရတယ်ဒိဋ္ဌကဒုက္ခဒကာရဲဒုက္ခသိမှုဆိုတော့ရောတက်မှာဒုက္ခတွေမပြဘူး။အဲဒီရင်ခန္ဓာငါးပါးတန်ခိရိနာပင်ရုပ်ဝရဏေခန္ဓာပြီးဒုက္ခဆိုတာပါမလားဗျာ။အဲဒါခင်ဗျားတို့ဘယ်နေရာမှာဒုက္ခမရှာ။မှန်ပါ။ခန္ဓာရဲရှာ။မှန်ပါ။တိတ်ကိုရှင်းနဲ့ရှာ။မှန်ပါ။တိတ်ကိုရှင်းနဲ့ရှာ။သဘောပါလား။မှန်ပါ။တိတ်ကိုရှင်းနဲ့ရှာ။တိတ်ကိုရှင်းနဲ့ရှာ။ဘယ်ရှင်းရှာရမှာတုံး။ကျမ်းမှာတုံးရှာ။မှန်ပါ။ရည်ပဲလိုက်တာပဲချင်းချင်းကျမ်းမာလို့ရှာကျမ်းမာလို့ရှာမကျမ်းမာတဲ့ဒုက္ခဒီတိုင်းပြီအဲ့ဒါဒုက္ခမဟုတ်ဘူးသဘောကျမကျမ်းမာတဲ့ဒုက္ခဒုက္ခဖြစ်လားအဲလူတိုင်းပြီးတဲ့ဒုက္ခလားလူတိုင်းပြီးတဲ့ဒုက္ခဒါနဲ့ဒီလူတိုင်းပြီးတဲ့ဒုက္ခနိဗ္ဗာန်ရောက်မှာဆိုရင်ခွဲတော့နိဗ္ဗာန်ရောက်ရောက်ပါဘူးရောက်ပါဘူးဒီလိုရောက်ပါရောက်ပါပဲတိမ်မှာနိဗ္ဗာန်ရောက်နိုင်တယ်ဆိုတော့လည်းသင်ချမ်းတော့လားအဲ့ဒါကြောင့်ဒကာဓမ္မရေဒီ
ာနာနေကြတာဘယ်လိုလုံးမင်းမနေပြတယ်ခန္ဓာငါးပါးဒုက္ခတွေဒါတရားမှန်ပါနှုတ်လင်းနေကြလို့လေလားတရားနာနေတာဘယ်လိုလုံးမှန်ပါသိတာပါသိတာပါဒါပေမဲ့ပါဠိတော်လာတယ်တန်ခိတ်တင်တော့ပြင်စုပါရနဲ့ခန္ဓာပြုဒုက္ခမှန်ပါဘောရပါတန်ခိတ်တင်တော့အဲငါချင်းချင်းပြောပါတော့ကွာဒုက္ခဖြစ်ပြောရလို့ချင်းမင်းတို့ခန္ဓာငါးပါးပါပဲမှန်ပါသဘောကျလားကျပါဘာလဲဘုရုခန္ဓာငါးပါးတော့ကိုယ်ခန္ဓာငါးပါးအဲကိုယ်ခန္ဓာငါးပါးဒုက္ခတွေပါမှန်ပါအဲ့ဒီဒုက္ခကိုချိုးရချိုးကြောင်းအကျင့်ဆိုလေ6နံပါတ်နဲ့တစ္ခန္ဓာငါးပါးကို6ညာ6ဖြစ်တယ်ချိုးရချိုးကြောင်းအကျင့်နဲ့ကြည့်ပြီမှန်ပါသဘောကျလားကျပါတစ္ခန္ဓာချောင်းနဲ့ကြည့်ဘာလို့လုံးဖတ်ကြမလဲဒီကို6ဆန့်ကြည့်တဲ့အခါကျတော့ခင်ဗျားတို့အမြန်ခုနကလည်းပြောပြပါပြီဝေဒနာလေးသုံးကြည့်စိတ်ကလေးသုံးကြည့်ပညာကြည့်ကြည့်စေတနာကြည့်ကြည့်ရုပ်ကြည့်ကြည့်မောင်နှင်ရှိကျင်လာကြည့်တော့ရကြည့်ကျင်လာကြည့်ပါကြည့်ကျင်လာကြည့်တော့တစ်ခုကြည့်တော့နံတစ်ခုကြည့်ရင်နံကသုံးခုပါနမကံလေးပါးနဲ့ဘုရားတခုသောနံကြည့်ကျန်တဲ့ဥစ္စာဖွဲ့ရတယ်ဘုရားဖြစ်တဲ့တူမနေဘူးလားဘုရားအဲ့ဒါဒီဟာလေးတခုကြည့်ရင်ကုန်ပါသားမှန်ပါဘူးလားဝေဒနာကြည့်ရင်ကျန်တော့ပါပါပညာကြည့်ရင်ကျန်တော့ပါအဲ့ဆိုကြည့်ရင်ကျန်တော့ပါဩတာတခုခုတည်းကြည့်တော့ဒကာသမားကိုမှန်ပါဘုရားတပည့်ရရှင်းမင်းတော့ရှင်းပါကြည့်ပါအဲ့ဒါရှင်းနာမနဲ့ပဲကြည့်ပေးရှင်းနာမဆရာဝေဒနာဉာဏ်နဲ့အဲဒါလေးစိတ်တဏှိပြတ်တာဝိသကြည့်မှန်ပါစိတ်တဏှိပြတ်တာကြည့်နေတဲ့အခါကျတော့ဓမ္မတို့ခဏပြောခဲ့တဲ့အတိုင်းပဲသိကုခံသေးလားခံပါအသေးစောစောမှန်ပါအသေးမစောဘူးလားစောပါအပြည့်စောမလဲစောပါအဲ့ဒါကြောင့်သိကုမခံဘူးလို့ပြောလိုက်မှန်ပါရှင်းလားရှင်းပါဘယ်လိုပဲခုခုဒီဖြစ်တဲ့ကောဖရာလည်းမတတ်မှန်ပါအောက်ရေရရတော့ဖရာကဟောလိုက်အဝိရေကတော့လူနဲ့မိသားမဆိုကနဲ့ကဲနာတဲ့မြတ်ဘုံမညာတာဗုဒ္ဓဘုရင်မျက်စိန်တွေတို့သင်္ချေတို့ဘုံတော်မျိုးရဲ့သုံးဝါနာရှိမှပါလေဘယ်ခံနိုင်ခွန့်ပိုင်ဘူးဘယ်တော့မှသူတို့ကိုရအောင်မတတ်နိုင်ဘူးခရီးကမတတ်နိုင်ဘူးကွာလို့သူအဝိရေကတော့ပြောတာဟောတာမှန်ပါဘုရားကြားပါဒါဖြင့်ဘယ်သူကုလို့မှမပြောက်တဲ့ဒုက္ခတွေဒီဖြစ်တဲ့ကိုမြင်နေကိုပဲအရေးကြီးမှန်ပါအပြည့်ကြီးမြင်မြင်အဖြစ်ကြီးမြင်မြင်မြင့်မြန်လာမြင်ဒုက္ခမြင်လာပဲမှန်ပါဘုရားကြားပါအဲ့ဒီလိုခင်ဗျားတို့ဒီတော့ဝေဒနာရှိလိုက်ရင်လည်းတခါလေဩအဲစိတ်ကုကြည်မရတဲ့ဒုက္ခဘယ်ခုခုမပြောက်တဲ့ဒုက္ခဒါမှဒုက္ခအစ်စ်ကိုသိပြန်ရတော့အနာပေါက်တယ်တဲ့ရဲ့ခြေလင်းလိုက်တယ်သက်သာသွားတယ်ယူရှိမှန်ပါသမင်းချရတယ်သမင်းကျွေးရရင်ပြောက်သွားတယ်ဆာနာပေါက်တယ်ကျွေးတဲ့ဆာရတော့ထက်လိုက်ပြီးပြောက်ကျင်းကြီးဆွညင်လို့ဝင်းနေမှန်လာတယ်ကျင်းကြီးဆင့်ပတ်ကျင်းငယ်ဆွညင်လို့ကျင်းချောင်းမှန်လာတယ်ဆုံးပြီးရင်ပါပဲကြောက်ပါဘူး။ဟောဒီပြန်ချေကုရ။ရပါဘူး။ရပြည့်ရတယ်။ဒါကုကြီး။မရပါဘူး။ဝေဒနာလေးဖြစ်တဲ့ကုကြီးသား။မရပါဘူး။ကုချိန်ကမရပါဘူး။အဲဒီဒုက္ခကိုမင်းတို့တွေကားတဲ့ဆင်ခင်။ဒီတိုင်းမှာတော့ကွာတဲ့ချေကုမရတဲ့ဒုက္ခ။ချေကုမခံတဲ့ဒုက္ခကိုမင်းတို့မြောင်ကြည့်ပါဦး။နိဗ္ဗာန်ကြီးကတော့မှသူတူဟောတယ်။ဟုတ်ပါဘူး။ဒါပါကြ။ဟုတ်ပါဘူး။အဲဒီဒုက္ခမြင်လို့ရှိရင်လည်းဩဒုက္ခဆိုတာပြန်သူ့မှာချေကုမခံတဲ့ဒုက္ခသိက္ခာရမရတဲ့ဒုက္ခအစ်စ်ဖဲကိုဆိုတော့ကိုယ်ခန္ဓာလေးကိုမင်းမလို့ရှင်ပါလေရရှင်ပါလေဆိုတဲ့တဏှာကြီးကနဲ့နဲ့မှအငွေသားနိုင်နေရတယ်။မသားနိုင်တဲ့အချိန်ကျတော့ဖြတ်ဆုပ်ချုပ်။ဒီနမကံလေးပါးလုံးချုပ်။ဒါနမကံလေးပါးလေးဆိုတော့နမကံကနှင်းနေတဲ့ရုပ်ပါလေ။နာရှိမှရုပ်ကမပိုးမထုတ်တာကို။တပည့်ရမပိုးမထုတ်တာနာတော့နေတော့နော်။နာမတော့ရင်ဒီရုပ်ပါလေ။ဟုတ်ကဲ့ဆိုတဲ့ကအဲ့ဒါနာရှိတော့သူတွဲလိုက်ဒါဖြင့်ဝိညာဏဖြစ်เสียနာမှုပါနာမှုပါဖြစ်เสียအဲဒီလိုမသွားနဲ့ဝိညာဏပါဘာကြားဝိညာဏဖြစ်เสียနာမှုပါဖြစ်เสียဝိညာဏနေရတာနာမှုပါနေရတာဟောအခုချုပ်ကုန်ချုပ်တယ်လို့ရှင်သာရိပုတ္တရာသေချာဟောပါတရားရဟောတခုသောနာချုပ်ရင်ရုပ်ပါလဲနော်ယူလဲနာမှုပါတဲ့လည်းရုပ်နာချုပ်မှာပါဘူးချုပ်ပါရုပ်နာချုပ်တာဘာခေါ်ကြလဲအဲနိဗ္ဗာန်ဆိုတဲ့ဒီနေရာမှာယုံနာချုပ်တဲ့နေရာနိဗ္ဗာန်ပေါ်လာတာ။ဘောရ။ဒါပြန်နိဗ္ဗာန်ကနေရာသေစာတေကမဂ္ဂသစ္စာဟုတ်ကဲ့။ကျင်းရပါလား။ဒီလိုပေါ်ပါဆိုတော့နိဗ္ဗာန်ကတော့အလုသေချာပါတဲ့တော့ပါပါ။ကျင်းရပါလား။ကဲယနေ့ဒီရင်တော့ပါဦး။